အလန္တတရားချက်ကဲသုရဆင်းပြဓမ္မသဘေမစခင်မှာ30တဘုံအရာဆယ်မြင့်တာအနန္တဆက်ချာဝလာနဲ့ရှိကြကုန်သောအနန္တသတ္တဝါတွေဘေးကခံသိငင်းငင်းကြပါစေငင်းငင်းကြစေဖို့ဆင်းရဲခံသိငင်းငင်းကြစေဖို့နှလုံးစိတ်ဝိုင်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြအောင် မေတ္တာပို့စာပိုက်ကလေးတွေဘုန်းကြီးဆိုပေးတဲ့နောက်ကလက်ပြီးတော့တစ်ခေါက်စီညီညွညွဆွလိုက်ကြမိတဲ့ခါမှာသုံးခေါက်စီတပြိုင်နဲ့တည်းမေတ္တာပို့ကြအမယ်ကိုစိတ်နှပြာကိုစိတ်နှပြာဘေးရန်ကွာဘေးရန်ကွာချမ်းသာကြပါစေ เมตตานะลังเมตตานะลังโกสีตังโกสีตังช่วยเปญจะบาสิ Medayantu Dodamu Abukembase Medayesan Gozipyan Echanjavase ဒမေတာဆွံဒမေတာဆွံဂဘာလွံဂဘာလွံညင်ချမ်းကြပါစေညင်ချမ်းကြပါစေဒမေတာဆွံဒမေတာ
मेटा निधा कर लगे तम बाटु दुखा कर मेटा दि डला रंदी दुखंड बुद्धि डाबजा लगे दवा लीली खोमी बोला लग डग बाई मेटा निधा कर मेटा इलू भू बा मे มามะตะตะวะตะฤอีเมสะโบอะตะเยชุงกากอมมอซวาทุกขังกะราตุเลวันตางาเลชวยเปียงนะลุเสวะลันลายะขุฉันตาโกปิ่ละยะบาตุยันเลเกเวเบเลมะคะอียะโบชุมยะอะตะเยท้อปะบาเสตะดิ मेटा दी डला रंधी मेटा फुल एडा साउंदी अयो फे मेटा दी डला रंधी मेटा फुल एडा साउंदी अयोधी फोदी डबलाठी डो आ गौदा मजा गबा खे बे नीने स्वादवा डोधी दुख दुख से ईगा भिया छम दा जा बाजे गौदी रो या खुन से गोगुने लाजाए या जा गाला से नाई से गा सा यागौ म्यू दमरो महबू से नाई महबू को नाई छे गा सा नई नाई दी हुआ नाई फे यागौ म्यू दमरो से डग दो ये बोने दबे खामा जाऊ मा सेंजे बाधा दी रेगू डमा दबे गो ये खुका मेटा दीदा मेटा बनना सा फुल भाभी जमा तो बैदो आखे अशी लजा गौदो दिया छिखे दुरा से ब्रेदा बौदो ने डगवा दौ से रो या से मे नंडा से चावला मासी जा दो नंडा दुआरुए भैया खादे गिंजें जा बाजे से खादे गिंजें जा बाजे လောစေဝံအေးချမ်းကြပါစေလို့မေတ္တာဓာတ်တွေးဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီဓမ္မသဘင်စတင်ဖွင့်လိုက်ပြီးဆိုတဲ့အချိန်မှာကောရဏာယီမိရိ20မှာဘုန်းကြီးနိုင်ရာတမင်းနဲ့လောက်ပဲလို့သုတ္တဝါဓမ္မဝိဇာနန္တိ नरा कल्याण बाबकम आदवा डम न ज नंदी नरा कल्याण बाबक ना जे ने बदलो ऐसे एंगुली माला लु नौदोगा यहां ना जी पो यहां ना विवेक ऐसे न करो लुदमा लुसोजी पो ऐसी सेना मगारो डेग दो मा बिना ठू छूने चौदा दिया अलो ठू छो सब लो छो ले तुम्हें खोने ने दया में बिना को डने नने ने तो गंभीर खेलो ब्योये पे शरीर डबोएगो तुम्हारे हिला खोने ने शेने लो ये दुआ डने नने ने बीर अरे मैं आगवा मडोरियोजी कौन ने लो ये या मैं दी से जिको मैं डने ने बी रे सुरो मैं वो बयू ने ओ सया वें लो ओ सो बी रो देख दो माँ सया जी ले लो आर ना वो ठीक है तो ठीक था बे एरा दुप्यो द्वारा दम न जा नंदी
Dodo adama wizanan di narakalayana babakam. Bani bhagava bhunajira mudhau miyaswabaya naraludodhi. Dhamma dhunavana deyago nayama. Kalayana babakam kaumhu namakamhu dinakugo zanan di dijarebhya. Daya naya ma kaumhu makamhu dinakhu diyame. Daya naya ya jojizu li. Hey, the very Yana Yaya Bane Vadira Kaum Mugo, Kaum Mandira Kaujo Billy Mary Ati Dira Magambu Saloje, Magam Male Dire, Doka Billy Melo Le Dire. Eri Adi Namu Bayaya Le Diana Luyara. Adam Devadama Nasa Nandi Nara Kalyana Babakan. The Yanda Manayabu Soye, Ludia, come Mule Madibu, Makam Mule Madido. Alo Divi Dari, Voyiro Mubioro, no. Along Longo, Pienya Chone, Chanda Deyaha, Luda the Mai, Luzoi Pieta. Then you read, think of no women, Bagong Deyaka, Dodrin Luzoi Pita. And at Dubiasa Biana, do it a change out of Dubian Shouta. The Vido Dayamanayalu, my Mira, Via, Edaja, the Vido, Dayali, Devola, Hova, Luzoga, and Edema, Lugong Pieta, Diana. Inguli mala pyora. Era diana ya ye, ba jesu miyale, ba joshi lelo soye, do de beri, pyora basiro, inguli mala pyora etain pyo. Diana ya ye, ba ne ba dile, kaumbu go dire, makamu le dire. Eri adi namyoshi ma, no, lu surapita. Any Namu Adi Meshiye Yamya Yimya Dini Lame Solushi Bo Era Lu Seye Madu Mawimu Lu Sore Pogo Barisa Biga Babio Tale Manuza Alubiova Manaye Othaye Dinalo Mana Sura Adi Odaga Dadawa, Dide Dadawago, Manodago. Bandi Lesuro, Nagubiore, Deku, Bade Balehi. Kamu ne, Bagamu. Balila Bioje, Biolame, Babaye, Ponyaye. Baye, Bayele. Hey. Bodaga Erin Nakugo, Quebira, Lulaga Yigo, Vimbira. Era babago bonya bonya go babalu byang byang myan tin pe lai mi yin dagaba lon kaung mu so ra ba ma ma shi do ba ne ma kaung mu re lwan ne ba da me gaba ji phit da ma go so yin ko ba da taya dai go yong chi ni de ba da win dai ye Go say, say, Bada Diari Boma, Yonji, say Chabi, go where and eat ago. Allo de Berry, no? In the Sedek, the Wajonari, John Dure, Allo, Namro Yashire, Allo, Seda Chile. Bebada go, go where, boy, Bada, when Meso Digani, Bada Diaboma, Yonji Muriga, the Nidisha Babila, Yola. Now, you know, long again, maybe the Bada Biaude, Kiji, the Kegu, they may have Yale, Melu, Tiat. And an idiot, so that Bada may be. Bada may Kiji, the Kay, young guy, but not so like Malelo, that low, Pialo, Nixello, Ninzello, Lulo, Yellow.
ဘာသာတရားတွေအထင်းကွန်အောက်မှာနင်းနေပါလျင်းနဲ့ဒီကနေ့တော့တပ်ပြနေစေညင်းစေမှုတွေဟာနိုင်ငံတိုင်းကမ္ဘာတိုင်းမှာလူနင်းနေဒီကနေ့အလုံးတောင်းချမ်းပို့ဆိုးနိုင်ငံဘာသာတရားကိုနာမည်ပြုတ်ပြီးတော့တပ်ပြနေစေညင်းစေတာတွေကပို့ဆိုး အဲ့ဒါကြောင့်တရားဆိုတာနာပေဘေဘာသာရဲ့ဘေတရားမျိုးကိုမဆိုသက်ဆိုင်ရာဘာသာဝင်တွေအကုန်လုံးထပ်တလဲလဲနာပေဘာသာတရားတိုင်းမှာနော်လူတွေရဲ့ကိုယ်နှုတ်စိတ်ကိုယေကျင်းအောင်ဆုံးမတဲ့အဆုံးမတွေဟာဘာသာတရားတိုင်းမှာရှိတယ် ဒါပေမဲ့သစ္စာ၄ပါးတရားဆိုတာကတော့ဘာသာတရားတိုင်းမှာရှိလိမ့်မယ်မဟုတ်ဘုရားဟောတဲ့အထက်မှာပဲသစ္စာ၄ပါးဆိုတာရှိလိမ့်မယ်အိန္ဒိယပြည်ရဲ့လူလယေကောင်းဆောင်ကြီးလူလယေဖခင်ကြီးမဟာတမဂန္ဒီရဲ့မိန်ကုံးတွေတော်တော်များများဘုရားရှာဖွေဆုဆောင်ပြီးတော့ဖတ်ကြည့်တယ် There is nothing new to teach in this world but the truth, the Mahatma Gandhi. Ikma loka ma tisa liba ma dhapa. Achan adhi asan tinja bucha seya bama. Mashibu, Prakon. Tissa deyama daba. Dare gongdo, tinja buja seya. Adi asan, barele, bamshi. Nale re lujiri, no? Tura gongiri, dilupyo jare. Padma Gandhiro, Neruro, Sa Edwin Anuro, no? Bhadran Rasero, Drupyo Jari. Aos Yari Pyo Dhari. Ero ye, Kurega Ingli Vala Pyo Dhara, no? Yamanayan Lu, Baneba, Madhibu Le. Akang Aso, Madhibu. Digani, Yamra Se Dekuduga, Yamajimaraha, မလောက်တာလေလို့ပြောရင်တော့အင်္ဂလိပ်မှာလာတက်ကတူကြောင်းသားဟောင်းကြီးပြောသလိုဟောလားကောင်းမှုနဲ့မကောင်းမှုကိုသိဖို့ပါပဲအဲ့ဒါဒီကနေ့ဘုရားတို့ကြိုးစားပြီးတော့ပြောပြမယ်ဓမ္မပဒဆိုတဲ့ The way to truth so that this out him. Yavodaya Saumari. Othanina. Abamadina. Vayamina damina sa. Kauleta. Dibangayira damida viya ogo nabi giradi. ဘဝဆိုတာပင်လယ်နဲ့တူတယ်မုံတိုင်းလဲထန်တယ်ရေလိုင်းလဲထန်တယ်ဟောပဲကန်းဆိုတာလဲကြီးလို့မြင်လို့ကိုမရနိုင်လောက်အောင်ကျပြောတယ်ဘဝဘာနဲ့တူတယ်ပင်လယ်နဲ့တူတယ်စိတ်နဲ့ကသူတက်နေတဲ့အကြောင်းသားတွေပန်းတိုင်ကဘာလဲလို့မေးရင်မင်းတို့ဖြေဖို့တော့ခက်မယ် Golden destination, Bita Bela, Maya. Eriba Bushoka. No, Bandeha, Babamadi. Ashibo Gigi Pifola. Era Nego Lola Bila Nota Babishan, they lay Bariyajan, they lay Maya. A few to Rokame. Bane Dule, Bele Yehobe Gango. Mamiya the Lobe, Bawa Bele Male,
destination ကို ဆုံး ဖြတ် ချက် ဘယ်သူ မှ မချ နိုင် ဘယ် ဘဝ ပင် လေ တဲ့ သွား နေ တဲ့ ခရီး သည် တွေ ဘဝ ခရီး သည် တွေ ကိုမ ခရီး စယုံ ပဲ ရှိ သည် တယ် လို့ ဆို ရင် ကျောင်းသား တွေ အတွက် မမ ဘူး ญาติบ้านก็ลุบญาติพี่แล้วနိုင်ငံတံဝန်ထမ်းနေတဲ့အဆင့်ရောက်နေတဲ့အရာကြီးကြီးတွေအရာကြီးတွေအတွက်ဆိုလို့ရှိရင်တော့ခရီးလျှောက်တာတော်တော်ရောက်ပြီလို့ပြောရမယ်ဘယ်တော့ခရီးဆုံးမလဲဆိုရင်တော့မပြောနိုင်အဲ့တော့မတော်တဆဘဝပင်လေမှာမုံတိုင်းများထန်ခဲ့ရင်မလေး မုံတိုင်းကိလေသာတောင်းကျမ်းတာကိုမုံတိုင်းထန်တယ်လို့ပြောခြင်းနဲ့ကိလေသာမတောင်းကျမ်းနဲ့ကိလေသာဆယ်ပါးရှိတယ်အသေးစိတ်ပြောဖို့အချိန်မရှိဘူးလောဘတွေမတောင်းကျမ်းစေနဲ့ဒေါသတွေမလွန်ကဲစေနဲ့မောဟတွေမလွန်ကဲစေနဲ့အဓိကသုံးလုံးနောက်တစ်ခါဝဲ เปลี่ยนนี่ได้ขี้ตัวตะคาเตียนเว้ด้วยจนติ่มเว้สุดะเลยเลยพี่อะแท้ยกตัวให้มยุตตาเว้ไอ้นี่เว้ก็บาเลยสรกามะกูเปล่าตาบัวเปลี่ยนเลยเว้ไม่สุ้สิ่นเนี่ยบ่าวเปล่าล่ะกามะกงกูหาละอลนชูไม่ไล่ซานะหล้ายตะโบฤาก็เลยถันไล่ถาหล้ายนี่ก็เลยตะพุบพุใหญ่ 20 ပြည့်20ပြည့်20လှိုင်းကြီးတွေပင်လေတဲ့ရဲ့သူတွေဘဝမှာလဲလှိုင်းရိုက်တယ်နော်ဘဝရဲ့လှိုင်းကဘာတွေလဲလို့ဆိုလို့ရှိရင်လေအာယုံ၅ပါးပါလေအာယုံ၅ပါးအေးအဲ့တော့ကိုလှော်ခတ်ပြီးတော့သွားနေတဲ့ကိုယ့်ရဲ့လှေကလေးကလှိုင်းကိုလည်းလွတ်အောင်ရှောင်နေရမယ်ဝဲကိုလည်းလွတ်အောင်ရှောင်နေရ မုံတိုင်းကိုလည်းလွတ်အောင်ရှောင်နေရတခုကိုလွတ်အောင်မရှောင်နိုင်ဘူးလှဲကလည်းထန်တယ်ဗုဒ္ဓလည်းထန်တယ်မတော်ဆလေကလေးမြန်တခုကိုဖြစ်ခဲ့ရလက်ပြကူရမယ်အနေထားရောက်ခဲ့ရလေအိုးကူရခိုင်ရင်လည်းကမ်းမမြင်ကြတဲ့ပင်လေထဲမှာကျွန်းကလေးတစ်ကျွန်းလောက်များတွေ့လိုက်ရအသက်တခင်ယေရှုရှင်မဖြစ်ဘူးလား အဲ့ဒါကိုမြတ်ဗုဒ္ဓကမိန့်လိုက်တယ်ဘဝပင်လယ်မှာကျွန်းတကျွန်းတည်ဆောက်နိုင်အောင်လုပ်ရမယ်တဲ့ဘဝပင်လယ်မှာမပါဆောက်ရမလဲကျွန်းတကျွန်းတော့ဆောက်နိုင်အောင်ဆောက်ပြထုံးတဲ့ကြီးပွားတဲ့တွတ်တဲ့အောင်မြင်တဲ့ပုဂ္ဂိုလ်ရဲ့ဘဝကိုကြည့်လို့နော်အခိုင်အမာသူတို့ယက်တိနိုင်ပြီဘယ်လိုနည်းနဲ့မှကင်လှုပ်လို့မရတဲ့အနေအထားတချို့ရောက်သွားတယ် ကျွတ်ကဲလှုပ်လိုက်ရင်လှုပ်လို့လှုပ်လို့နဲ့လဲသွားတယ်အဲ့ဒါကြောင့်ဩဒါနေနာဘဝပင်လေတဲမှာကျွန်းကိုတိဆောက်ဆိုတာဘာပြောသလဲလို့ဆိုလို့ရှိရင်များများကြီးမပြောဘူးတပည့်တွေအရေးချင်း၄ခုပါပဲဩဒါနေနာထထကြွကြွ တက်တက်ကြွကြွနိုးနိုးကြာကြာအမြဲတမ်းရှိနေရအမြဲတမ်းနေရထောင်ပြီးတော့ကဘာကြီးကအတန်တွေကိုနားထောင်နေရအမြဲတမ်းမျိုးလုံးဖွင့်ပြီးတော့ What is happening in the world today ဒီကနေ့ကဘာဖြစ်နေတယ်လဲကြည့်နေရဥဋ္ဌာနာเนาะအမြဲတမ်းဘာဖြစ်ရမလဲတက်တက်ကြွကြွနိုးနိုးကြာကြာရှိရ You must be always an ethic. Not the who by Lules or ye, Appamada. Joy, not the who by You must have earnestness, spirit. Along Pientan though. Alongo. Ashu Mande Shido.
ตัจจวะโตสิทธาชื่ออ่ะไสโกย่อๆป้อๆไม่ทันเนี่ยตะเตจั่วๆเปลี่ยนๆทันน่ะดูรู้ชื่ออ่ะอันเนสเนสนะนะมะโตตันยะมีนาตันยะมะชื่อมั้ยบะเรเลตันยะมะอะลุเปลี่ยนเปียว You must follow any instruction, any discipline, any law. ဥပရိမေဆိုအကုန်လုံးဘာဖြစ်ရမလဲလိုက်နာဘုရားเนาะပြောတာကုဏ္ဏကိစ္စမှာနံပါတ်1မှာเนาะစိတ်အားထက်သန်ရမယ်ဆိုတာနဲ့ပတ်သက်လို့ညဇာပြလက်တဲ့တော့ကာလမှာဖြစ်ရတဲ့အများကြီးရှိတဲ့တဲ့က ยะหันบวชยะหลุจองขืนตองเนี่ยปกโกฤตฉุหาลิอเมตตายะหันบวชยะหลุจองขืนตองเนี่ยเพตตายะหันบวชยะหลุจองขืนตองเนี่ยอเมกะตะโอริตะตาลิหมอโลยาวนขึ้นไม่ไปไหนบุสวยตะการะอิยะเนี่ยแห่ไอ้นี่ปิ๊ดอะสังัดขันปิ๊ดอะเทเวขันเนาะมะยามวยะเยงาระอะเทเวเทขันเนาะ เอริโลเอริโลบ่เลยเปลี่ยนแปลงได้สิทธิ์ท้าชื่อได้ปกโกนี่ก็บะยะตาสนามาอ้ายยิเว้ยดาเลฮะล่ะบ่งี้โหลอะเลอะเนี่ยเปล่าท้าจริงตะคู่ก็ผิดฉินได้สิทธิ์ค่ะเปลี่ยนๆทันนั้นกูชื่อเอ้ยเราสาวอู้ย้อสงก็ปัดแต่คามาตะคู่ก็ตุ้ยเลยอู้ลุเยบวชกูผัดจิอู้นูก็สกาก้องๆเปล่าจริงโหลสกาเปล่าก้องเนี่ยหลุเดียวผิดฉินโหลเล่จิจ้องปี้โหลอะคันเนี่ยเปลี่ยนย้อมล่ะเยจ้องสาฤดูจิปี้เจ็ดปี้โหลชื่อตะกาเป็ด
ตะเนจะอสีอสินจะพี่โหยอดดีหยอดดอยอดดอยเอ็นเอ็นโหเรโหวาฤดูสะลุงเนี่ยไม่ป่าวตะโจเมียเมงก็บอกเลยเลยว่าบ่มาเนี่ยมันไม่ดีโหยอดดีหยอดโหเรโหวาฤดูเอ็นโหเอ็นโหเอ็นอะไรเนี่ยปู่เมียเอ้อไอ้ละเตบาเปิ้ลเลยโนจาเตจั่วดอไสดาเทนายาเม นี่บาเรละอลอเปลี่ยนเปียดอตะคู่กูผิดฉินดอไส้เนาะสกาเปียวก้าวเจินดล่ะเสียเปญญาจ่อจ้าเจินดล่ะอหมู่รังกองเตี่ยวผิดฉินดล่ะกูผิดฉินน่ะเลิกไส้อาทิตย์ตันเนี่ยต้องอะไรบาเรละญญ้าเจ้ลั้นญญ้าเจ้เห็นล่ะสีกันอุบริกูโลบาเรว่ามะเลไล่น่ะเอ้อบวชเยจ้วนเลดิเว ဘဝပင်လေထဲမှာအဲ့ဒီအရေးချင်းနေဟာဘာတွေလဲဘဝရဲ့ဘာတွေလဲကျောင်းပဲပြီးခိုရမှာကဒီအရေးချင်းနေအဲ့ဒီအရေးချင်းမျိုးတွေမရှိရင်တော့ဘဝမှာမြုပ်သွားနိုင်တယ်ဩဒါနေနာအပမဒေနသယမေနဓမေနစနမလေးကဓမ္မပြောဟိဘာတွေလဲဓမ္မဓာတ်ဆိုင်နဲ့မရေးဘူးဓာတ်တွေးနဲ့မနှလုံးနဲ့ရေးတယ်ဓမ္မ အဲ့ဒီဓမ္မကဘာပြောတာလဲဆိုတော့ပိုလိုက်ယဉ်ကျေးတာဘလဲစပီးချ်နာချမ်းသာအောင်စကားပြောတတ်တယ်ကောမူယာနောမူယာတွေဘာဖြစ်တာလဲယဉ်ကျေးရပညာတွေဘလောက်တတ်တာကောမူယာနောမူယာမယဉ်ကျေးလို့ရတုကြီးကြီးမရတဲ့ပုဂ္ဂိုလ်တွေပြန်ရှိ တော့ငယ်ငယ်တော့ကနော်မင်းတို့တွေမိကြမမိမယ်50 1950
छोने लौगा थे नावे अरे नाम आवे चूबा कैसा ने बदलो जो नहीं बिगा देगा ये उदा कुल दमेगा दुये मुझो लो नी रेखे उदा दुये मुझो उदा ये को मुया नो मुया को ची नो ते छे बगो मेरे यहां तो लू मानो का दू दुए दू ले यार ने डोरे मोरी ने दिल ना रे लू रे का तू मेरे दे जी बा तू अब यों ले जी बीरो और गा सूसे बा तू बाबलो डो เออตัวด้วยมุจโลดิเรเจกุละตะเมกะอสีเวจีมารัสเซียกะกุมมินิปาร์ตี้เยด้วยมุจีครูเชียอ่ามัมมี่เลยครูเชียกะด้วยมุวงจีโจกะบูลกาเนนบะมาบีลาเลเรเนาะซัมบูเดกะโดสุเรจองจีเปตวาเรตะไมวินจองจีบ่ สีละเรลีเปลี่ยนนี่เนี่ยก็อิลูชั่นนะซิญาณะตะซินเนี่ยอยู่เปลี่ยนตัวได้ตะซินก็วงจีเจ้าอุนุก็เล่ส่งไปถ่าแก่ได้ลีเปลี่ยนนี่นามเองก็อิลูชั่นนามเองก็บ่รู้นามนี้ไปถ่าอิลูชั่นสรว่าก็ป่มไม้ท่งท้ายเนี่ยอดิเวยะอิลูชั่นหรือดิลูชั่นเนี่ยสรว่าโมหะอดิเวย ပြောမှာကတော့အဲ့ဒါဘုဘဘုနောက်ကြောင်းလေးပြန်စဉ်းစားတော့ရုတ်တရက်ပေါ်လာတာနော်ကိုယ်နဲ့တဲ့ကလေးသာတိကြမပြောတာလားကိုယ်လက်သမဲကအစည်းဝေးမှာကျူပါကိစ္စမှာစကားများတာအဲ့ဒါခရုရှင်ဆိုတဲ့ပါတီအတွင်းမှုချုပ်ကြီးကညီလာခံထဲမှာဘာလုပ်တယ်အောင်မယ်စဘောဘောမှာ ชิราจีเต็มพี่รอนอกไปพี่รอสกาเปลืองกันนี่ชิราก็พนัดฤาโกฉุบพี่รอมัดแตกยัดพี่กุละตมะอภอยีตะพั่วโลกก็ไม่เจตได้หรอกสะบวยก็พนัดเนี่ยยัดเนาะไอ้หลุยนอกบะจาแกไอ้หลุยเปี่ยวตัวเลยหลุยเพียงกวยไม่ใช่หรอกกะบะก้าวส่องนี่แหละอสีเวมาสะบวยก็พนัดเนี่ยฉุบยัดเอลุเอลุ เออเอ้อเรามีรีบอกว่าเนาะบาเปียมันเนี่ยปูไล่ยินเจียมั้ยสกาญโยยินแล้วบาเปียมันเนี่ยแพลนเซ่นช้าอยากดูโดยเนี่ยน้ํามาบาเปียมันเนี่ยช้ําตาอ๋อเปียวแพลนเซ่นสปีชแพลนเซ่นดีทก็มวยอะไรอกลงแล้วบาเปียมันเนี่ยชื่ออยากดูเมียอยากดูหลู่ป้องด้วยเส้นนึงมาชวนเปียงจีนุบาเปียมัน ยินเจตึมวยจีนหาตึกเยจิแก้สาพยาก็ดีดีไอ้ดินโลเนี่ยမျိုးมาเนาะตะกะตะกะมาเยชิงก็ขวนบาติขอเลยดิงนี้เราโดลีบาไปเปียวอุตานีนาตะแตจั่วๆนูนูจาๆอารมณ์สิจาแม้อัปปมาดา ပြင်းပြထက်သန်သောစိတ်ထားရှိအောင်။မာယမကိုနှုတ်စိတ်ကိုဘာလို့ရမလဲ။စောင်းစောင်းစီးစီးရှိကြ။ဓမ္မကိုနှုတ်စိတ်အမှုအရာတွေအကုန်လုံးဘာဖြစ်ရမလဲ။ယဉ်ကျေးရမယ်။အဲ့ဒါဘဝပင်လေရဲ့ဘာတွေလဲဟိ။အဲ့ဒီယဉ်ကျေးမျိုးမရှိရင်ဘဝမိခိုးရာမရှိဘူးနော်။မြုပ်သွားနိုင်တယ်။ ဩဒာနေနဗမဒေနသံယမေနဓမေနသအရိယေချင်းလေးပါးနဲ့ဒီပံဂိရာဒမေဒာဝီမေဒာဝီပညာရှင်သည်အတနာမိမိရဲ့ဒီပံကျွန်းကိုဂိရာဒတိဆောက်တော်မူကြကုန်ယာဤဘဝသာဂရေဘဝပင်လေထဲမှာဒီပံကျွန်းကိုဂိရာဒတိဆောက်ကြကုန်ယာဤ ဘဝဘယ်လမှာကျွန်းတော်ကျွန်းကိုဘယ်နှပါးနဲ့တည်ဆောက်မလဲဆိုရင်အရေးချင်း၄ပါးနဲ့တည်ဆောက်မယ်။ယံဩဃနာဘိဂိရတိယံယင်းကဲ့သို့သောပုဂ္ဂိုလ်မျိုးကိုဩဃဘဝရဲ့မုံတိုင်းတွေရေလိုင်းတွေကတော့နာဘိဂိရတိဖြစ်စေနှိမ့်စေနိုင်ခြင်းအလျင်မရှိဘူးရဲ့လို့
ตาตาลุณัตโตเสียเมสวะพยากรณ์เมธีอวสะกรุณาเชชุอ้อปะรอมุกะบาเวตะดีอาเมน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 เอเยเจ4บาตาชิเมสโลชิบวชเป็นเลยมาบาดีสอบแลจนดีสอบโลยะ เอ้มงไดฐานต่อยีไล่ง่าฐานต่อยีก็แลเน่ต่อเวก็แลสุบต่อบวชเป็นเลยเเละมาไอ้นี่เอเยชินลีบ่มาရှိတဲ့ပုဂ္ဂိုလ်ဟာမိခိုးရာအားထားရာမရှိဘူးတကယ်၍မြတ်အဲ့ဒီเอเยชินလီဘာနဲ့ပြည့်စုံရင်ဒီဟောကဆရာတော်ကြီးဘိက္ခုနာရဒသူရေးတဲ့အင်္ဂလိပ်ဘာသာပြန်ကျမ်းမှာ သူကပိုလေးထည့်ရေးထားပြီးတယ်အေဘယူဒူဟက်ဆက်ချ်ဖို့ကွာလတီအေဘယူဒူဟက်ဆက်ချ်ဖို့ကွာလတီအဲ့ဒီရေချင်လေးပါးနဲ့ဒါမင်းတို့မှာပြည့်စုံမယ်ဆိုလို့ရှိရင်ယုကင်ခရီးတဲ့အီဗင်ဒဟက်ဗင်အရှိစရာကောင်းတာအပိတာကောင်းကင်ဘုန်းကြီးကိုတောင်းမှဖန်ဆင်းလို့ရတယ် အဲ့ဒီတော့ဆိုရင်တတိလေးပါးနဲ့ပြည့်စုံမယ်ဆိုလို့ရှိရင်ဘာကိုတောင်ဖန်ဆင်းလို့ရလဲ You will have the you will create the hell ball အဲ့ဒါတွေနဲ့သာမပြည့်စုံဘူးဆိုလို့ရှိရင်တော့အဲ့ဒါ မတော်တဆငရဲဖန်ဆင်းမိတယ်လို့ဖြစ်တတ်တယ်လို့ဆိုတော့ကြီးကဒီလိုလေးရေးတာအဲဒါကြအလုံးတို့စေတက်သူစေတက်သူကြောင်းသားတပည့်တွေအလုံးကောင်းကင်ဘုံကြီးကိုဖန်ဆင်းဖို့ဒီရဲ့ချင်းလေးပါနဲ့ပြည့်စုံအောင်ကြိုးစားကြဒါတို့အလေးအနက်တိုက်တွန်းပါတယ်ဒါနိုင်ငံတော်ရဲ့လိုအပ်ချက် ရစီတဲ့ကတော့ကျောင်းသားတွေဆိုတော့ငါကစတိုရီလေးတစ်ခုတော့နည်းနည်းပြောကျင်သေးတယ်စတိုရီလေးကဘာပြောမလဲဆိုတော့မင်းတို့သိတယ်နော်ဘုရားရှင်လက်တက်တော့ကာလကစေသမားကြီးဘယ်သူလဲလဲဟိနာမည်ကြီးတာအာဟာကြတယ်မင်းတို့ကျောင်းမှာသင်ထားတဲ့တုတဲ့ဇေဝကအကြောင်းမင်းတို့ဆရာကြီးတွေကဘာမောက္ခတွေကပို့ချတာ ရှိသလားငြိမ်သွားတယ်အေးဘဘခရီးကမပို့ချရင်ဒီကဘုန်းကြီးလေးပို့ချမယ်ကွာဇီဝကဒီစလုံးပါစားဇီဝကကာကြီးခြံပြီးတော့ဖတ်ဇီဝဆိုရင်အသက်ပဲမို့လား မင်းတို့သင်တွေလည်းကွာဇီဝဗေဒတို့ပါတို့ဟုတ်လားဇီဝဆိုတာအသက်ဇီဝတိတိဇီဝတိတိအဲဒါပါဠိတွေမင်းတို့မသိတော့အသက်ရှင်သေးလားအသက်ရှင်သေးလားအာအသက်ရှင်နေသေးတယ်မသေးသေးဘူးအဲ့ဒါကြောင့်သူခေါ်တယ်ဇီဝကော စတိုရီကစေမေသားစီကောင်းတယ်အသက်ရှင်သေးလားလို့မေးယူရတယ်အဲ့ဒါကြောင့်သူ့ကိုဇေဝကလို့နာမည်တွင်သားတာအသက်ရှင်သေးလားဟေးလို့မေးတာကဘသူလဲလို့ဆိုတော့ဗိမိသာရမင်းကြီးရဲ့သားတော်မင်းသားအဘယမင်းသားကမေးတာသူကမေးလဲဘသူမင်းသားလဲဘသူသားလဲ မကရတရာသူမအုပ်စိုးတဲ့ဘေးဘေးဘီသာရသူသားတော်အပြမင်းသားမနေ့စောစောလမ်းလျှောက်ထွက်တာမနေ့စောစောလမ်းလျှောက်တဲ့အမိုက်ပုံကြီးတပုံအိန္ဒိယပြည်ကအမိုက်ပုံသိပ်ပေါ်တာဂုတိပေါ်တော့မယ်ဘာမပြီးကတော့အိန္ဒိယတော့မမီးဘူးဘာမပြီးလည်းပဲအမိုက်ပုံတော့ပေါ်တယ် အမိုင်းရဲ့ပဒိုင်တော့ဗဒိုင်းမိမှမမီတာကောင်းတယ်
Amai bonyi majiga ni way bi she dolai nong solai jiga ni ya. Era go lan shao dwe de biya min da ga. Naga ban la de lo nyong yi da da de go me de he kaung ni. To chi san ba le. Ko ma ji de way ni. To chi san ba le lo so ha kle li मेरा को प्यार दरा उन्हें कलीली बालों सोले सोलायो मुइकिंसा मुइकाजा कलीली को हमें बोलने पिटा कबाजी मारा मजा मजा भी नहीं जा रही नो मैं बोलने पिटा ऐरा ने को जीरे का वाइट हूँ लेकिन लोले जीले लोले जीरे का नाउसो दिलो भी ऐरा कलीली बामेरा ये सोला माँ Zivadidhi Adashyandila Zivadidhi Adashyandila Mera Zivadidhi Bosadipo Dhamma yala Zivadidhi Bosandopo Adashyandila Lu Mereka Vajira Lureka Zivadidhi Zivadidhi Adashyandila Zivako Nalabhi no Any Amina Bhiko Jambu Bhiro Hua Bhyamshi Daga Bharela ศรีวดีได้เสียนได้เลยลูกเปลี่ยนเปล่าไล่တော့ဟာအဲ့ဒါဆိုကောက်ဟေးမွေးအောင်ဘယ်ကောက်မွေးတာအေးအဲ့ဒီအမိတ်ဘုံကကောက်မွေးတဲ့ခလေးဟာဣဒတဲ့ရတဲ့ဆရာဝန်ကြီးဖြစ်တယ်ဘာဖတ်လို့လဲဘုရားကိုဘသူကမှဘသူကမှထင်သေးလို့မရ ဘုရားမှာဘုသူ့ကိုမှရှုံချလို့လည်းမတော်။သေခြင်းသေးလားခြင်းသေးတယ်။ဒါဆိုရင်ဇီဝကောအဲ့ဒီခေါ်တဲ့စကားအကြောင်းပြုပြီးတော့ဇီဝကဖြစ်လာတာ။အဘယ်ဘုရားကောက်မွေးဒီကလေးဟာဘသူမွေးတာလဲ။အဘယမင်းသားကကောက်မွေးတာဒီလိုမဟုတ်လား။ ကံကောင်းလိုက်တာမင်းနှံတော်ရောက်သွားတယ်နော်မင်းနှံတော်ကမရောက်ဘူးဆိုရင်တော့ဘဝစဉ်းစားစရာမရှိဘူးကျွန်တော်ကြောင့်အလိုလိုတိဆောက်ပြီးသားဖြစ်သွားတယ်မဟုတ်လားတပည့်တွေမင်းနှံတော်မရောက်ရင်တော့ပင်လယ်ထဲကလှိုင်းပုတ်လို့ဝဲဆုပ်လို့မုန်တိုင်းထန်လို့ ဒုက္ခပင်လေတဲ့မှာဒီကလေးဘဝဟာစဉ်းစားလို့မရလောက်အောင်ဆိုရင်စရာရှိတယ်ဘုရားဘုရင်သားတော်ကကောက်ပြီးတော့မွေးထားအဲ့ဒါဘသူပြစ်လိုက်တာလဲလို့ဆိုတော့သာလဝတိဆိုတဲ့အမျိုးသမီးကပြစ်လိုက်တယ်ဘသူတည်းလဲဟဲ့သာလဝတိစာထဲမှာပါတယ်အမေနာမေသာလဝတိ ตาลวรีဆိုတာပါလဲလို့မေးရင်เนาะဖြစ်ရကသိပကောင်းနည်းနည်းနှုတ်တယ်ဒါမဲ့စတိုရီကိုချမ်းမထားခြင်းလို့ဘုန်းကြီးတို့ပြောပြရစီตาลวรีဆိုတာရှင်းတော့ကတော့ပီတန်စာပါလဲဟိတန်ဒီစီကားအောင်လို့ကပန်ရရကလူမျိုးစုံလာအောင်လို့ အဲ့ဒီလိုအမျိုးသမီးလက်ရွေးစင်ချောချောလှလှတွေကိုမွေးပြီးတော့အင်ကြီးယာကြီးနဲ့ထားတာဘာခေါ်လဲပီတန်စာစိတ်ညစ်စရာကြီးတော့ဖြစ်ပုံလေကပသမိုင်းမှာဒါတွေရှိတယ်ဝေသာလိပီကြီးစီကားလိုက်တာဘာဖြစ်လို့လဲပြီးစားလိပိုးတော့ရာဇရွေကချောက်ကနေတယ်စီကားအောင်လုံးမယ်အမဲစီပါကိန်းဆွဲတာ ဘလောက်ကောင်းချောင်တဲ့လူကြီးတွေလဲဆိုတာဝေသာလီကစီကားနေတယ်တို့လဲစီကားအောင်လုံးကြသို့ဆိုတော့ပြိတ္တာအိမ်ထောင်ရတာသာလဝတိပြိတ္တာနဲ့ဆိုတော့ဟာရာဇဂျိုလဲစီကားသွားပြိတ္တာနေတန်းစီတို့ကိုဝန်တန်းစီတို့မရှိသေးတဲ့ခင်းနဲ့ဒူပါရဲ့ကိုဝန်ရတာသာလဝတိအဲ့ဒါပြိတ္တာထားပြီးတော့ ताला वाली वाबीर जाप्ये खान ठाबी, याद जोरा लूरेसी तो,
appointment you like be solo chi ba yin ta ro ri ji a twa mya de ai ai go de mye ai ni ro de mye lu ri twa bo le ai ta la wa ri ya taik chho da na tami lo chho da ai ai go ba yin ta ro ri ji twa a twa a mya song ga ba ya min da di ka ni ba si de sa so 3 khong lo pha ji de chan sa au 4 khong lo pha de ai do ma te ya khan ga tu ba twa dwe เดคังก็ไม่ยะเมตตาลั้นช่องถวยเนี่ยดิคลีตูตั้วด้วยโหลกังก้าวน่ะพอเผียคลีกังก้าวน่ะเนาะแห่มวยดามวยดาตู้นี่ก็ตั้วเมตตาอเมยระสะกุมารน่ะปฏิสะเออบ่งี้รออดกตาชื่อเลยอีกอุตระอดกตา ยาเดคลีหาอภิยะเมตตาเวมวยอะไรหมดล่ะนอกไปนี่ตัวเอาชุ่มเล่ตัวชื่อก็หลุดลุบลุนี้ดิเนาะดีกันนี่แหละเวไส้กูปอกเนี่ยหลูดิไอ้อะไรမျိုးไส้กูปอกเนี่ยหลูตะชุ่เนาะเออตะตั้บีมาบ่งี้รอตะเรนจ้าพูดิดาเรเตียวนหลุบไปเลยอ่ะยังไม่ก้าวมุล่ะสุดแล้วหลูดิชื่อแท้ไหนกันบังก้าวမျိုးเทศีก้านี่ล่ะตีได้เลยบาผิดหลุเลยเนาะ ပြောဘကောင်ထားတော့မမမီနဲ့စီကားခြင်းသလားเนาะတွေ့ရတယ်လျှောက်မစင်းသားနဲ့အဲ့တော့အမယမင်းသားဒီကောင်း၍ဝင်းမြူပြီးတော့ကြီးပွားလာတဲ့ဒီကလေးအမယမင်းသားကအသက်ရှင်သေးလာဟိလို့မေးရစကအကြောင်းပြပြီးတော့ ဇေဝကနာမယ်အလိုလိုတင်သွားတဲ့ဒီကလေးအရွယ်လေးရောက်ဆန်းနှင်းလေးလောက်လို့ဘုန်းကြီးတို့ခမ်းမန်းကြီးတယ်အရွယ်လေးရောက်တော့ကလေးတွေနဲ့မင်းသားလေးတွေနဲ့အတူတူကစားရင်ကစားရင်နဲ့မင်းသားတွေကကစားကြတယ်ကစားဖို့ကစားပဲကလေးတွေကသူ့ကိုပြောတယ်အဘီတိကောအမာတိကောအဖေမဲ့အမေမဲ့ကောင် ဒီလိုရှုပ်ချအဲ့ဒါကိုမခံမရနိုင်ဖြစ်ပြီးတော့မျက်ရည်ဖြိုက်ပြန်ကြပြီးတော့သူ့မွေးတဲ့ဗာမင်းသားလေးအဖေကမင်းသားကိုသွားမေးတာရှုပ်ဖေးဘယ်သူလဲရှုပ်မေးဘယ်သူလဲကဲပြောအဖေဘယ်သူလဲဘယ်လိုပြောရင် ဖေရဘသူပြည့်သူပဲဒီပြည့်တာအိခရခဏသွားနာလေတောက်မွေးတာလည်းဘသူလဲသူပဲအဲ့ဒါဖေရငါမဲကွာမဲမေကသာလဝရီပဲကွာလို့သူပြောမလားမပြောဘူးစိတ်ထိခိုက်မှာဆိုလို့ငါမဲအမဲဘုရေကကောက်လာပြီးတော့မွေးထားတာပဲကွာဒါလေးပဲကွက်ပြောတယ် เจนายามะละไม่เจนายาปูละก็ก็ซินซาเอ้อล่ะนี่แหละกั่วเปียวเอ้อพะยะเป็นโหอธิวกะก็อีกว่างับบัวก็นงชาอีตาแล้วนงชาได้บัวมามวยละได้งาอภัยแล้ไม่ติอเมยแล้ไม่ติอไม่ปูงก็ก้าวมวยเมนตามวยหลุดาต่อได้แห่เชยตามวยยังงาบ่ผิดมะแล้ไม่ติ သူအဖေကိုခွင့်တောင်းဝိဇာအဖေလို့သူကတင်းတဲ့တကအဖေရင်းကြီးခွင့်တောင်းတယ်ကြောက်ကိုတက်ကသူ့ပို့ပါပြောရင်ဘယ်တက်ကသူမပြောတော့တက်ကသီလာဆိုတဲ့ပါဠိပုအားလုံးရောစမ်းအဲ့ဒါနာမည်ကကျောင်းနာမည်မဟုတ်ဘူးမြို့နာမည် တက္ကသီလာကိုတက္ကသူလို့ခေါ်တာဗမာပြည်ကပါဠိဆရာတော်တွေဆရာတွေဂန္ဓာရတန်းရဲ့မြို့တော်တက္ကသီလာရပြီလားရရဂန္ဓာရတန်းဤမြို့တော်တက္ကသီလာအဲ့ဒီတက္ကသီလာမှာဂရိကခေါမကရောမကစပူရိပါက
ပညာရှိတွေစုပြီးတော့ပညာရောင်းတဲ့မြို့အောက်စ်ဖို့ဟာဗတ်တို့လိုမသိတော့ပညာဘာမှမရှိတဲ့တက္ကသိုလ်ကြီးတွေဟာအဲ့ဒီတက္ကသိုလ်တွေအဲ့ဒီလိုပဲပညာမျိုးစုံအကုန်သိနေမြို့ကြီးတမြို့တမြို့လုံးတက္ကသိုလ်ကြီးပဲအဲ့ဒါကမြို့နာမည်ကိုခေါ်ပလိုက်တာဘာလို့ခေါ်လိုက်လဲတက္ကသီလာမြို့နာမည်ကျောင်းနာမည်မဟုတ် ပါတိုင်းနယ်အဲ့ဒါဘယ်မှာလဲလို့မေးခဲ့ရင်ပါကစ္စတန်ပြောတာဒီကနေ့ပါကစ္စတန်ဟာဂန္ဓာရတိုင်မြို့တော်ကဘာလဲလဲတက္ကသီလာဒီကနေ့မြို့တော်ကအစ္စလာမဘတ်ဟိုတော့ကကရာချီကရာချီကဘယ်လက်ကမ်းကြီးပါဘယ်လက်ကမ်းကြီးကကရာချီကနေပြီးတော့အစ္စလာမဘတ်ဆိုပြောင်းပဲတောင်ကြီးပြောင်းသွားတယ် အဲ့ဒီအစ္စလာမ်ဘတ်မြို့ကနေပြီးတော့အနောက်တောင်ရုံကီလိုမီတာ50လောက်သွားလိုက်ရင်အဲ့ဒီတက်ကသီလာဆိုတဲ့မြို့ဟောင်းကိုရောက်တယ်။ဂလာတွေကတက်ကသီလာလို့ဗမာလို့မဖတ်တော့ဘူးသူတို့ဖတ်တာကတက်ရှိလာလို့ဖတ်တယ်။တိုင်းအပြင်မှာတိုင်းလဲဂန္ဓာရာနော်ဗုဒ္ဓရှင်တော်ရဲ့နောက်မှာ မွဟာမက်ကနေ့1000ကျော်ကျော်လေးနောက်ကြတယ်။ဒါလွယ်အောင်မှတ်တာ။တကယ်တော့1000ကျော်ကျော်လေးနောက်ကြတယ်။ဒါဆိုရင်မွဟာမက်မရောက်လာမီ။မွဟာမက်ရဲ့ဘာသာတရားမရောက်လာမီပေါ့။အဲ့ဒီဂန္ဓာရသည်ရှေ့နေ့1000လောက်ကဘာလဲလဲ။ဘုရားဘာသာနိုင်ငံကြီး။တွတ်ကြည့်။ တက္ကစီလာမြို့ဟောင်းတပတ်လေကျောင်းပြဖျားပြတည်တခါတည်းရှုမျောလို့မဆုံးအောင်ရှိဘဂန်တိုင်းတောင်နေတောင်နေရဲ့ထိမ်မှာဇေဒီပြတည်ဖျားပြတည်မြန်းပဲရှွာခြေတော်ကပောက်ခရဝတိဆိုတဲ့မြို့ဟောင်းဘုရားဘာသာမြို့တော်ကြီးဘုန်းကြီးတို့သုံးောက်သွားပြီးပြီအဲ့ဒီသမိုင်းတော့အသာထားအဲ့ဒီသမိုင်းကြောင့်က အဲ့တော့တက္ကသိုလ်ပညာသင်သွားဤတဲ့ဘယ်တက္ကသိုလ်သွားတာလဲလို့ပေးရအလုံးတပည့်တွေရပြီပဲသွားလဲဂန္ဓာရတဲ့ရဲ့မြို့တော်တက္ကသိုလ်ကိုသွားတာဟိုကြတော့ဘာသွားသင်လဲလို့ဆိုတော့အင်ဂျင်နီယာရင်းတွေကွန်ပျူတာတွေမသင်ဘူးဗျဆေးပညာသင်တာဆေးပညာသင်တယ်ခုနှစ်နှစ်ကြာ ဆေးရတာကောင်းကောင်းကြီးတက်အဲ့ဒါစံမိုးပဲဘယ်လိုဆက်တယ်လဲလို့မေးရင်တဲ့ကတော့ကျောင်းအုပ်ဆရာကြီးကတဲ့တော့ကျောင်းအုပ်ကြီးကိုရှေ့ကပါဠိစာပေမှာခေါ်တာဒီသာပါမောက္ခဒီလိုခေါ်တယ်ခေါ်သားဒီသာပါမောက္ခဆရာကြီးကဟဲ့ငါသားမေဆေးပညာအကုန်တတ်ပြီလို့ပြောတယ်တကယ်ဟုတ်မို့ငါစမ်းမယ်တယ်ယူရင်တချောင်းယူသွား တဲ့ကသီလာမျိုးတပတ်လေတောရီတောင်တွေထဲလျှောက်သွားသင်းမြစ်တွေဒူးကြီးသင်းဥတွေဒူးကြီးဆင်းအဖြစ်အသောမဝင်သောသင်းမြစ်နဲ့သင်းဥတွေ့ရင်ငါစီယူလာခဲ့ဆင်းဖြစ်အသောဝင်တယ်ဆိုရင်ယူမလာနဲ့အသောမဝင်တာပဲယူခဲ့နားလေလားထွားတောရီတွေတွေ့တာတူ အပင်တွေတူအမြစ်တွေတူဥတွေတူချိကြည့်လိုက်ဟာဒါလည်းဆေးပဲဒါလည်းဆေးပဲဒါလည်းဆေးပဲဒီဥလည်းဆေးပဲဝင်တယ်ဒီအမြစ်လည်းဆေးပဲဝင်တယ်ပြန်လာတော့တရင်လေးထမ်းပြီးတော့ပြန်လာဘာဆေးမြစ်ဘာဆေးဥမှမပွားတော့ဆရာကြီးဟဲ့ကောင်ဆေးမဲ့မဝင်တော့အပင်မင်းတပင်မမတွေ့ဘူးလားတပင်မမတွေ့ဘူးအပင်တိုင်းအပင်တိုင်းဟာအားလုံး ဆေးပဲဝင်နေဥတိုင်းအမြင့်တိုင်းအားလုံးဆေးပဲဝင်နေကဲသင်ရဟေးဆေးတက်ကတော့ဘိုလ်လောင်းနေမင်းတို့ဆေးဖို့နီးကိုမသိမသူများဖော်ပြီးသားဆေးဖတ်ပြီးတော့ဆေးပေးမှာမဟုတ်လားနည်းနည်းလေးပဲကွာတယ်ဆေးပြရင်အဲ့လောက်တက်ပြီးတော့ကြည့်အောင်ပြောအောင်မယ်နောက်စတိုရီလေးတစ်ခုနှစ်ခုရှိတယ်နော်
खुशी कूदा रे पिंजाले कौन डर เออตัวมวยตัวเสบมวยตัวอเป็งโหดิเบมะไม่ตื้อบุสวยเนาะเมเสบปัญญาตะเกตัดบิยอพีเอชดีเอ็มบีบีเอสมะหุเอเรลอดัดเดลูเบจดิเบมาဖြစ်မယ်မဟုတ်လားเอเรพีเอชดีเบလိုက်เอเรငါแท้ပြောတာဒါတော့ဇာတ်ရဲမပေါ့ เดี๋ยวดิก็เสบ่แล้วไปบ่ก้าวเนี่ยดิโลหลูမျိုးเนี่ยตะเมียนเต็มเม็ดเตออู้ก็เสพพอดัดเดหลูเดียวยะเลยไม่ก้าวมุล่ะโลนี่น่ะโดดแท้พี่มาไอ้โลหลูမျိုးโลนี่น่ะกูတော့โหเสดนี่ไงยะอยู่เว้ยนี่อ่ะบิเบงก็เลยบัฟเฟลต์เนี่ยปูပြီးတော့ดูแล้วไม่ท้องน่ะบัฟเฟลต์ก็โกดานี่นึกทัวล่ะโกดานี่ทุบเตยล่ะไม่เตย แกชื่อว่าสิတော့โกราเนสรอกเนเงยจ้าพูดเลยโดยอย่างก็ปွားอีเดียวก๊อกไก่เตก๊อกไก่เตย่อๆดีซีเลตอดีซีอ่ะบาซีเลโกราเนตัวโกราเนไอ้อย่างเนี่ยซีตอณติกะก๊อกไก่เปลี่ยนยอโกราเนจั่วบาโกราเนขอไก่บ่าว กูรานีจั่วบากูรานีขอแค่บ่าวกูรานีสรแล้วลุยอ้อมไปหลุตัวเซลงนี่มาตูไม่ได้กูรานีสรแล้วลุยขอล่ะแค่บ่าตูก้องแค่ดิโลบ่ากูรานีไม่ชื่อหรอกเนาะบารสีตบ่อบ่ารู้ผิดตัวเอริซีวะกะเยตะกะโตมาเบนนิจาเลย 7 ตัวเอเซเบียก็เบเป็นမျိုးကိုမဆိုဆေးဘဝင်အောင်သူသုံးတက်သွားပြီเนาะဆေးပညာမှာဒါတော့တက်ဘယ်ကလာတဲ့လူလဲနတ်ပြည်ကလာတာလားဘဝပင်လဲမှာเนาะဘာဆောက်ပြီလဲဘဝပင်လဲမှာဆိုရင်ကျောဆောက်ပြီကောင်းကင်ဘုံကြီးကိုဖန်ဆင်းမလို့သူပြင်နေပြီဆိုတာမင်းတို့သဘောထား He has an active quality. Abamarina, he has an earnestness. Nayamina, he follows any discipline, any instruction, any teaching, any guidance. Damina, he is so polite, so humble. ဒီလေးခုနဲ့ဘဝမှာသူဘာလုပ်ပြီးလဲပင်လဲထဲမှာကျွန်းဆောက်နိုင်ပြီပြန်တော့သူအဖေအဖေကမင်းသားကဇယိထောက်ဖို့မေ့နေပုံပေါ်တယ်တော့မဟုတ်ရင်လည်းပဲမလောက်တလောက်ထောက်ထားတယ်နေတူတယ်တိုင်းပြည်ပြန်တော့မယ်ရာဇဂိုကိုပြမယ်လေ သူ့ရဲ့မွေးစားဖခင်လို့သူမှတ်ထားတာဘယ်သူလဲအဖေကမင်းသားတကယ်တော့ဖေးရင်ပြန်မလို့လဲကြံရောသူ့မလန်းစိတ်ကပြတ်ပြီမရှိတော့အဲ့ဒါတွေကိုကြောင့်ရှောက်ပြီးတော့ပြန်လာလမ်းလျှောက်ပြီးတော့ငါဆိတ်ခုပါမယ်ဆိုတော့လမ်းမှာဆိတ်ခုတဲ့စတိုရီ၃ခုရှိတယ်နှစ်ခုလောက်ပြောမယ် ဘယ်ရောက်သွားတယ်လဲဆိုသာကိတာရောက်သွားတယ်တဲ့ဟိကောင်တွေပြောသားဘယ်ရောက်သွားအေးဩကလာပကျော်သွားတယ်တို့နော်သာကိတာရောက်တော့ပိုင်ဆံလည်းမရှိဘူးပြတ်နေပြီငါတော့လူမမရှာမယ်မိတ်ဆွေအသည့်အကျွမ်းလည်းတရားမှမရှိတဲ့အတွက်ကြောင့်ဘယ်ရှာမှမသိ အဲ့ဒါလမ်းပိစရာမှာတင်းနေရင်သူဆိုင်ဘုတ်ကလေးချိတ်လိုက်စေရနာဆရာဝန်အချိန်မရွေးကူတာဒီပေါ့စားတဲ့မပါဘူးငါစိတ်ကူးနဲ့ပြောတာအာဆရာဝန်ကြီးလမ်းပိစရာမှာနော်ဆိုင်ဘုတ်ကလေးချိတ်ပြီးတော့လူမမမျောနေ
เอ้อน่ะตะทิกระโดจิตะหยอดบาผิดตะแลโลสรก้องไก่โยคะซวยนี่ดาคนนิดจาบีเด้อะระเสียหลั่นชายเองเนี่ยลำเบิกะเสียวงเตโกเตกะเสียวงขอตั๋วเลยอะเทนอกขัดดีๆเว้ยสาตาจิบาๆๆๆบาผิดดาแลก้องไก่เด้ นครนี่ซันนยวดีซันจี้เด้มิรุลุนิจบาละมะบาละงาไม่รู้พี่แล้วมาตัวเซเป้เลยเอ้อแล้วอเปญถั่วพี่รอเตอุเตเมดีชอกดูดาบ่กว่าดูพี่แล้วไอ้ก็สะพี่รอท้องดาบ่ท้องพี่รอท้อบ้านเนี่ยเผาะหม่อนเนี่ยเซนครเนี่ยก็หมกเทไล อจี้เจหาชูผิดพี่တော့ก้องเนี่ยย่ออะไรเนี่ยဝင်သွားပြီးတော့အထက်อ่ะအညစ်အကြီးတွေအကြီးအကြီးအချွဲတွေအကုန်လုံးအန်ထွက်လာတဲ့စိတ်လုတ်ပြီးတော့နှာခေါင်းထဲကိုမှုတ်တယ်ဟာဟာချိုးအကြီးเจဖြစ်ပြီးတော့နားတွေမွန်ပြီးတော့အဲချောင်းတွေဆိုးပြီးတော့နှာခေါင်းတွေကနေပြီးတော့ချွဲတွေတလိပ်တွေဟိုချွဲတွေနှက်ချီနှက်ခဲတွေတပြုံးကြီးထွက်သွားတယ် เอ้อวายีกานี่ตาไถ่ตาแลผิดแลตั้วยอตัวเองก็ไอ้สีมะฤาโหเปล่าเลยเฮ้กองมะฤางานะคองเนี่ยก็หมုတ်ถุไล่เดท้อบัดดิต้อมะเป็ดเนี่ยต้อมะเป็ดเนี่ยกาสีเนี่ยเดอะเดิบเนาะกาสีเนี่ยตะทีกระโดดเนี่ยตั้วตุ่ยดาซี้ก็เบลุลุยะมะแลเสร็จเป็ดดาเสี่ยวงเนี่ยบวช กาสิเน่ตะเท้ကိုซี้กูอ่ะงาတော့ซี้ก็ย่ามาหมုတ်တော့ဘူးเสร็จเป็ดเอ้อล่ะบาลุเลยสรแล้วนครเนี่ยก็หมုတ်ထုတ်ไล่เนี่ยถั่วบัดนี่เนี่ยจ้วยฤาကိုไม่ตู้ไอ้เสบฤาကိုเปล่าเลยเอ้อล่ะฤาวากงเล้นเนี่ยโตๆๆๆพี่တော့บะลิ้นเลยเเละมาแท้พี่တော့เนล้ําพี่တော့ตึ้งทาอมะลิอ้วยอ่ะเลยกาสิเน่ไล่บ่เนนอเอลุတော့ กาสิเน่หลุบ่ก้าวมุเนาะเฮ้กอมมาดิเอ้อตัวตัวอึดๆย่าတော့มาบ่ဟုတ်ဘူးလို့ตัวแท้เนี่ยဒါပေမဲ့ตะเทกระโดจี้ก็เอ้อตัวเนี่ยตะเทกระโดจี้เนี่ยสึกาပြောသေးတယ်ဒါတွေကသွန်ပြီးရမယ်ကိစ္စတွေခင်ဗျဘာဖြစ်လို့သိမ်းဆက်နေလဲဟဲ့တို့တော့မသုံးဘူးပေါ့ကွာတို့အိမ်ကအလုံးသမားအစီအပါးတွေ ชาบุตอกบุดาลีก็ต้องဝင်သေးတယ်ဒါကြောင့်ငါသိမ်းထားတာမင်းအတွက်ရှင်းဘူးဝါကမရဘူးမထင်နဲ့ရမယ်ရောက်၄တောင်ဘွားကြီးကဘယ်လောက်ပေးလဲဘွားကြီးရောက်ကြက၄တောင်သားလေးက၄တောင်ရှင်းမက၄တောင်၄ရောက်ပေးလိုက်တာ၄လေးလေးဆိုတော့ဘယ်လောက်ရရှာဝန်တော်တော်အသက်ရှူ၆တောင်း တဲ့ကတော့ကဘွေးရပြီးလို့အပြန်လမ်းစိမ့်ပြတ်နေတဲ့ဆံဝင်ရဲ့ဘဝလမ်းဘေးဆရာမှာဆိုင်းဖို့ချိတ်ပြီးတော့ဈေးကူတာကာစီနဲ့အိမ်ဈေးကူတာအဆိုးဘူးဘယ်လောက်ရလဲအေးမင်းတို့တော်တွေ3600တောင်းတော့မကရပါသေးလို့ငါဆူတောင်းပါလေဆံဝင်ရဲ့ဘဝအနေထားလေးနော်အဲ့ဒီကနေပြီးတော့ငွေ3600ကိုပိုက်ပြီးတော့ ดาลีต้องซั่วพี่แล้วขยี้ถั่วล่ะนอกตะเนียไปยောက်เปลี่ยนแล้วรู้สรเปล่าอุ้มเนาะตัวซิกุล่ะบารณทียောက်บารณทียောက်ดอกขณะนากุณะลั้นซิกะตะเวละต้องปิดตาก็คงตั้วไปเนเน่ไปจั่นยาตัวจูอยากเปลี่ยนมาซะยิบ่หลอกหูหลูมามาตะหยอกด้วยเองก้าวมั้ย ဒီကနေ့မင်းတို့ငါဘာမှစောင်းမပြောဘူးဆရာဝန်ရဲ့မျှော်လင့်ချက်ကဘာလဲဒီမှာဒီမှာဒီမှာဒီစားထဲမှာပြောတာလူမမာနဲ့တွေ့ပါစေကျမ်းမာနဲ့လူတွေနဲ့တွေ့နေလို့ရှိရင်မင်းတို့ဆရာဝန်တွေကငါပြီးပါလားလူမမာနဲ့တွေ့ပါစေလို့လမ်းမေးစရာတိုင်းနေတော့မှာဆိုင်ပုတ်ကလေးလက်ချိတ်ထားတယ်နော်
ดาตมะรอจีซีวกะเตกะโตเปียนซีวกะบ่เอริมาตะเทศาเตยอกโยกาเปียนดาเปียนนี่เลยจั่วบาสุลาขอรหาหันจะเวสะขั่วดอตูเปียนมีสุบี้รอไล่ตัวเอริลูบะเทศาลูมะมากะบาผิดดาแลโลสุรอสาโกอตวาละผัดจีอะรานะ อูเด้มาอูอเด็ดยองสุราเฮ้กองนี่อูก็ตะแกอเด็ดจี้ถั่วนี่แหละอูเด้มาอสาริก็ဝင်ไปสู่ပြီးတော့ဥမာကွာဟိုမာလကာသီးလို့ဥစ္စာတွေစားပြီးတော့ဘယ်လုံးမမကြည်နိုင်တဲ့မာလကာသီးလို့ခါတွေကအဲ့ဒီဥတက်တဲ့ဝင်ပြီးတော့အဲ့ဒါပုတ်ဆွေးနေတာကိုအဲ့ဒီဥစ္စာဥတက်ရောက်ရောကလို့ခေါ်တယ်ထင်တာပဲမင်းလည်းဟုတ်လောက်ကဲ့ အငားလို့ပဲထင်တယ်။ဦးထဲမှာအဲ့ဓာတွေကြည့်ပြီးတော့အစာတွေမထွက်ပဲနဲ့ပိတ်ဆို့နေတယ်။အဲ့ဒါလားခေါ်။လမ်းကတော့သူကသွားကြည့်စမ်းသပ်ဆေးဆေးပြီးတော့ဘာလို့တဲ့အောင်မလဲ။အဲ့ဒါဘိုက်ခွဲတယ်။ခွဲပြီးတော့မှအဲ့ဒီဦးအတက်ထဲမှာပိတ်ဆို့နေတဲ့အစာတွေကိုပုတ်နေတဲ့ဦးကလည်းထုတ်ပလိုက်ပြီးတော့ဦးကိုပြန်ဆက်တယ်။အဲ့ဒီအငြင်းကြီးတွေကုန်ထုတ်ပြစ်။ Physician only mahogu, no? Sajin badu ya. Ude yanago kwezi guda bido anye jiri tope la biyana da sales ele doya. Eri ga sigura balau ya biyan le elu suro. Eri ga lewe di daime. Amiga bira ya, biga bira ya. အကောလုံးစုစုပေါင်း16000ရတယ်အဲ့ဒီမှာလည်း16000မရတယ်သူကိုယ်တိုင်ကပေးတာရယ်သူမိမကပေးတာရယ်နော်တဖေနဲ့အမေကပေးတာရယ်အဲ့ဒါလေးပိုင်ပြီးတော့ခရီးဆက်တာရသကြိုပြန်ရောက်တယ်တက္ကသိုလ်ကျောင်းသားဘဝ ဝဲရစေရပြီးပြန်တော့လည်းပဲဈေးကန်လေးကောင်းကောင်းမပွင့်နေတော့လမ်းလျှောက်ရင်ဈေးကုသွားတဲ့ဆရာဝန်တယောက်ရဲ့ဘဝအကြောင်းလေးဟာဆွေဝင်စားစရာတို့တင်ပြတာဇီဝကသူရဲ့ကြီးပြင်းလာတဲ့လူဘဝလည်းဘယ်ကနေထအမိုက်ပုံတွေကထအုတ်ဌာနရှိတယ်အပမာဒရှိတယ်တန်ရမရှိတယ်ဓမ္မရှိတယ် If you do have such a kind of full qualification, you can create that you are heaven. So, yeah, down ແລະເປັນລະທຸພະກິນຍ້ຽງຄວ້ນຜ້າກິນກໍກະດອກຕົວລະຕິນແນ່ມວຍສາຜ້າກິນໂຕຕິນແນ່ເນາະຜ້າກິນອຍິນແມ່ອະບຍະມິນດາຊ່ວຍນັ້ນດອກປຽນຍາທຸພະກິນອີ່ມາມີຂໍກັດຍາລຸນິນເດດອງງາເປັນມາຊີກູກວຍຍາບາບເລລຸມມາມາຫມ່ອນເດດອງລຸມມາມາກະດະແກ MIB လူမမာလာရအမ်အမ်ဘီဆိုတာသိလားမိုးစ်အင်ပေါ်တန့်ဘီအမ်ဘီမဟုတ်ဘီအမ်ဘီကဗယ်ရီအင်ပေါ်တန့်သူကအမ်အမ်ဘီကိုရပါမြင့်တာလဲဆိုဘယင်ကြီးဘိန်ဘီသာရမှာလေကောင်းယောဂါဖြစ်တယ်တဲ့အရှင်ပြေပြီအဲ့ဒါဆိုရင်နော်ဝင်ကြီးဖြစ်ဖို့နှိစသွားပြီမင်းတို့ဘဝလာကြောင်းမင်းတို့ဘယ်လိုရှောက်မလဲစဉ်းစားထား ဘင်းကြီးမိမိသားတော်လေးကောင်းယောဂဖြစ်တော့ကသွေးတွေကယိုးနေ။ထန်ရံကထသွားရင်မိမိရားတွေကလှောင်နေ။ငါမပြောရဲဘူး။မိမိရားတွေကဘင်းကြီးကိုလှောင်နေ။နောက်ကသွေးခွက်ကြီးတွေ့နေတာဟုတ်နော်။အဲ့တော့ဘင်းကြီးကခက်ချက်ချင်းနဲ့စေသမားရှာပေး။သားတော်ဘုရားကကျုပ်သားတော်ဇီဝကတက္ကသိုလ်ကပြန်လာတာကုမပွဲရကစသမားတော်
ชีวกะเนี่ยกูสกะลุ้งတော့ย้ายเนี่ยกว่าပြောให้ก้องมล่ะไม่ได้บ่ยายจี้ปะโซ่ลาจี้อ่ะล่ะบ่ฮอดบ่ล่ะลาจี้တော့อ้าถ้าลွယ်เลยဆိုပြီးတော့ซีพอซะပြီးတော့เลกองถั่วแต่อเป้าอกอลงเอ้อซีเลยน่ะเลกองบ่ปัดจ่ะပြီးတော့อนาปัดกว่า เบมิตาระเปญเนี่ยเลกองยอกาโกเอริมาเสกกูเลกองแล้วเป็ดจ๋าเลยอนาแล้วเป็ดเบมิตาระก็ปี้เดสุอ่ะเนาะอ้าอย่าเจนั้นเสียก้าวไล่ตาเมนรอเนี่ยเปญมาเสกกันพ่อเองเบมิตาระเมนโลไม่เปญเนี่ยด้วยไล่ยังใต้ก้าวมาบาปี้เลยเลยสรว่าแม้มา 900 มาเป้เลยผู้ให้กอดได้ยีไปเลยเป้ไม่รู้บ่ฮู้เป้ไม่รู้จ้วยลูกโกลောက်มาบ่อะไรอย่างนี้แหละเมม่าก็ลาแกตะโกลงก้องกันนี่ฉีบยาอธิจ้องเนี่ยเยรณาดิสิ่งนี้จ้องดิชวยดิอปิตันซาซินเบญก็สุเป้บงว่าตะမျိုးยีเมม่าเนี่ยละมาก็ซินเป้บล่ะซินเป้เนี่ยอกုံชุบไปแล้วปုံไล่ ย่ออยู่ตัวเมซีโบวากะมะก้าวมุล่ะแม้ว่า900ตะโกลงเสียนแย้นถ่าได้เลวะตันตาฤดูอกลงชุบปုံပြီးတော့ย่อซีโบวากะไปไล่တယ်ဟဲ့ကောင်นี่ซีไม่ပြေဘူးล่ะအဲဒီလိုဘယ်ရင်မျိုးနဲ့မင်းတို့မြန်မြန်တွေးပါသေးဆိုတော့ငါဆုတောင်းတသက်စားရောပေါ့ကွာ แน่นอนๆสิ่งนี้ช่วยได้บ่วิธาระไปไล่ได้สุเนาะပြောอะไรนี่ก็ม้าหลุงงาနှုတ်หลุล่ะไอ้นี่นอกป้ายมาบะยิ้นตะม้าတော့တဲ့ခက်လို့ပြောရင်จ้ํามาอีวนจี้ဖြစ်တာไอ้นี่มาဖြစ်တယ်ญาติโยมพี่เห็นบะยิ้นบิมิธาระนั้นတော့ก็จ้ํามาอีวนจี้ แต่ไม่ว่าไงอ่ะเสียนแย้นได้เลวตันตาฤดบุญนี้ตูไม่รู้ตูเลยไม่มาไม่อยู่งาขึ้นเนี่ยสาแท้တော့ไม่บ่าวไม่มาดิไหว้หนีเลยมั้ยขึ้นเนี่ยไอ้อะไรจี้พี่တော့ดิตัวก็ไอ้อะไรตะคู่มาไม่ต้องบิมิตาระมีนี้ก็ตะคู่ตองเนี่ยตัวด้วย မျိုးတော်ထဲမှာမြေကွက်တကွက်ပေးပါဘယ်ရင်ကြီးကိုဘာတောင်းလဲမြေကွက်တောင်းတော့လွယ်ပြီးအဲ့ဒီချိန်ရောက်ရင်လေအဲ့ဒီချိန်မရောက်သေးရင်တော့မလွယ်ဘူးထင်တယ်မြေကွက်တကွက်ပေးပါဆိုတော့ပေးလိုက်တင်းဦးရင်ကြီးနဲ့တောင်းကြီးတစ်ခုအကွက်ကြီးတစ်ခုပေးလိုက်ရသေးရောမှာဘာစိတ်ကူးထားတယ်လဲဆိုတာပြီးတော့မှပြော ยุงกะจิตะกั่วยะเยตนาฤาก็บันไดมาแท้ပြီးတော့သူသိမ့်တာအဲဒီလိုတော့မှာญาติโยมมาရှိခုလို့လက်မလဲနိုင်အောင်သူအပွိုင်းမင်းနေအရန်တောင်းတယ်နာမည်ကြီးစာကျင်နာမည်ကျော်ဖီဇီရှင်ဟုတ်လားဖီဇီရှင်လည်းဖြစ်တယ်စာကျင်လည်းဖြစ်သူမှာလက်မလဲနိုင်အောင်တခါတယ် ญาติโยมมาตะเถิดเดียวไอ้สารญาติแม่ญาติได้ศีกุฑาลีงาย้วยเปล่าตะเถิดเดียวก้องแก่โยคะဖြစ်နေတာ9นิดจาบีဒီมาตะเถิดเดียวก้องแก่โยคะกูเนี่ยก็บารณทีก็ตะเถิดกระโดว่าတော့แล้วก้องแก่โยคะกสิเนะถ้าเนาะนครเนี่ยก็ညှစ်ထုတ်တယ်ท้อบတ်တော့เปลี่ยนกောက်ตาโหญาติโยมก็ตะเถิดเดียวก็บ่ဖြစ်เลย သမားတော်တွေတယောက်ပြီးတယောက်ကုတယ်အကောင်လို့လက်လျှော့သွားတယ်ကုမရဘူးသမားတော်တချို့ကပြောသွားတယ်ငါးနှစ်ကြာရင်သေးမယ်သမားတော်တချို့ကပြောသွားတယ်ခုနှစ်နှစ်ကြာရင်သေးမယ်ဒါပဲပြောတယ်ကုလို့မရဘူးဇိဝကလာခေါ်တယ်ဇိဝကကစမ်းသပ်စစ်စစ်ကြီးလိုက်တယ်အဲ့ဒီခေါင်းထဲကိုသူဘာနဲ့ကြည့်လဲမသိ सारे मा मपान लो भाने चीले मती बुलू प्योरा नो ये नहीं सोलो छे ये गाँव भालो मले केस के जाई मा बो
अरे गैस के लो मे नई ने स्वादी तू मा भाषी ले मई एरी मा से भी ना नेता थे ना ले भी सोरे खा जा रो रे जी कमिया गांव को जो का खोसे कूदा मा गांव का खोसे कूदा मा फिर डे रे जा खोसे कूदा बी जो का अनाजे आउले सवा में अठे बोरे दे आउले सेठे या ऐ जा कमिया बेबे सांग बी रो खोने ने ऐ बा मारे ले बेबे सांग बी रो खोने ने ऐ बा न्याबे सांग बी रो ले खोने ने ऐ बा बेले डेरे ले खोने ने ऐ बा बेलो नसे दंडे जी बेबे सांवला है न्याबे सांवला है बेले लाला है ऐ बा सुरो के बिया योगा बिया ये बियो ऐ सुले ऐ बा कैसे कूदा बी सेबे बीरो सोचा बासो न्यासांग बीरो ऐ नेरो कोने ये या कोने ये ले या यो लुमांगा ते ओहे बीरो नीर चो मनी ने नो न्यासांग ऐ ढामे फिरो चो बेसांग जने मैंने ये या बी बीले शिव का सांग हुए बेलाई दे बेबे को सांग ऐ बेबे को बने ये सांग या खोने ने या खोने ये ले सी अपनी ने वो अपनी ने वो जो तो याली में पहले ये भी आजी रो ऐरा इसके आवो ये नी भी ना बे ऐरा लुम मागो ले जा भी रो कूड़ा खोने ये ला ऐ ये उन्हें बी में किसा कभी खोने ये ऐ मालू बोला ये हुलू आता हूँ ये नेटा ना ये दियो पहने ने ऐ खाए खोने ये ऐ ये उन्हें ये ले खोने ये ने ये उन्हें बी में किसा वो पहने ने जीन ले खाए था ऐ ना मार था मेरे सियावों ने ना लुम मागू जान का ऐ लुटले जार ये रे ईशा जो भाम या ऐ ना बेबे खोने ये न्यामे खोने ये बल्ले खोने ये इले बियो ठाठाई शम्भी बिये उला पांडुई ले लो सा उन्हा कैसे कूदा रा पूर्ण नकाउंटुई रे रे हाँ वहाँ में इतने खोरा माहू बाड़ी खोए दे रे उन्हा बाग खोए दे रे लोने बियो तो नहीं नेटाऊं आया का सियावों ने खोने बाबी सोनाले को दो दीदो डांगा बियो नहीं रे बने बेलो खोले सोरे ग्रिया री रो हम दी ऐरा बोन गाँव दुई रे बोन गाँव का उन उड़ी वो सानी रा ऐरी बो गाँव गे गे रे गाँव साने था उन आगो खोने ये साये उन उड़ी कोंदा में ऐरा हो सियावों ने बधमा बधमा गुरे सियावों ने भी कहा पूर्ण नगाऊं जलों वो दरों ममिया मु ढगाऊं ममिया पूर्ण गंगे को मिया ने सियावों का बाबियों ने खोने ये जाते मेलो बियों ने पूर्ण जीजी को मिया ने सियावों का बाबियों ने नाये जाते मेलो बियों ने सियावों ने यो जलों अबियों माने ना ममाओ बाजार ने दुई राजे ना मधुबो बो दुई राजे में दूलो बाबिल अपिया नम्यो ठोए दिया का बादुए ले बोगा अंगे दुए ना दिया का ऐसे यासियावों मियाने सादा से सेरे का मा दिस यावों ने जाये अपिया देखा दली दम्यो ठोए ने सियावों ने जाये अपिया ना दम्यो ठोए सेयालो जाये सेम्यो ठोए ने ये ना दुखा बे को सियावों ने ဇီဝင်ကရဲ့ရှိကဆံဝမောင်းမြတ်စွာနဲ့ဆန်းလိုက်တာပြေကဘယ်နှမျိုးထွက်နှမျိုးထွက်ဘိုးကောင်သေးသေးတွေးတဲ့ဆံဝင်ကဘာပြောလဲခொနည်းရဲ့အထိစားဘိုးကောင်ကြီးကြီးတွေးတဲ့ဆံဝင်ကဘာပြောလဲငါရဲ့စားနဲ့သေးမယ်လို့ပြောတယ်ရှင်းမယ်လို့ပြောတဲ့ဆံဝင်တယောက်မှမရှိ
ชาติเวงก็อ้งดอกควายใส่กู้ตาพี่รอโปกองนี่แลถုတ်แลเปล่าย่อโหมาตะเป้สีซ้อมพี่รออ้ายดาคนเนี่ยสิไอ้เลยยะตระต้องบัดจาတော့ถ่าถ่ายตัวเลยอเส้นไม่อยู่ล่ะอารมณ์เส้นไปเอาลงจักกว่าอันนี้တော့มา တဲ့လုံးခေါင်းကင်နေတဲ့ဒီတစ်သေးကဆရာဝန်စီဝကကိုဘာတွေပေးတယ်လဲလို့ဆိုတော့ကျေးဇူးတွေတင်လွန်လို့ပုံပေးတာချုပ်ရှိတဲ့ပစ္စည်းလဲအကုန်ယူပြချုပ်အသက်ရှင်နေရင်တော်ပြီရာဇဂိုမမြတ်စွာဘုရားရှိတယ်ဘုရားနဲ့အတူနေဘုရားနဲ့တရားနာနေရရင်ချုပ်ကျင်းတတ်ပြီးတော်ပြီရှိတဲ့ပစ္စည်းလဲအကုန်ယူသွား จกโกไรแล้วเป็นเสี่ยววินนี่เนี่ยนอกกันนี่มาซ้วยไล่เสอไอ้คลีซ้วยพี่แล้วไล่พี่แล้วจี้จ่นอภิเษกเนี่ยจုတ်แล้วต้องมาเปียเย่ย้อไล่แต่ตะเทเนาะเสบัวกะนี่ไอ้กองนี่อเส้นไม่อยู่ล่ะเอ้านี่โลตะเทမျိုးเนี่ยแหละมิ้นโตตุ้ยบาสิสรุปงาสู้ตองน่ะกาสีเนี่ยตะเทกระโรยีเนี่ยดอก ด้วยเจตนาด้วยเจตนาบอกว่านครนี่ก็ท้อบัดดอมมาต้องซ้วยผู้ปลิ้นได้เปียกောက်แท้ๆไม่มาดิชีวกะเยบวะตะไม้นี้ดิเสวยซาเสร็จก้าวน่ะนี้ดิงายวยล่ะเอ้อเสียสีวกะเสกุฎาดิเปียปี้ทวายเองนัตตะกูก็งาบาเปียไม่เลยสรุป เสบัวกะนี่ย่าดาดิตลอดมะบีบิมิตรบิยีอ่ะไปไล่ดาบาละบลาไปละเอ้ยมางาหยาดูตะโกลุงเซนเนี่ยเจ้าเมียยรณาตันสาดิปုံไปเลยโกดิตะเทกะเลยไม่ตุ้ยชื่อได้ซี้ๆกုံไปเลยเดี๋ยวมะล่ะเอริไปสันนี่เอริไส้ชวยงวยจောက်ตันปรมญาดิโกอกုံย้อมไปดูตะบาละเปอ้อมไปเลยจ้องสอดตาเด้ไอ้กองนี่เปาะบาละดา เออเบนุดเรเลบุงยิเจ้าเมียๆซ้อมเนบาสิสรงาสู้ตองเลยบ่กล้าล่ะเออลีตันเปาะตัวไปได้จ้ะเปญญีเบมิตาเรก็ตู้ก็บาไปถ่าตะเยตอยิไปได้เลยบ่ล่ะเอ้ยตะเยตอยิชิไปแล้วกูนึกว่าซี้กู้โลยะได้ไปสันนี้เนี่ยบาลุถ่าจ้องสอดตาอยู่เหยเจ็ดดิก้าวบ่สิเนาะ อยู่เจ็ดดิก้าวบ่สิเจ้าสอดโลไอ้ดิเตยดอจองนี้ก็ขอราศีวกัมภวนะขอไล่จ้ะศีวกะอีเตยดอจองเตยาตะโจมาชื่อบาดโหดะกายะพระพุทธเจ้าได้ปกโกดั้งหายาตะโจเจ้าเห็นศีวกะเยเตยอุเยดอจองก็อารมณ์จี้จ๋าจี้ไปล้วนเสียตั้วจี้จ๋า ดูแล้วไปยောက်แต่ยောက်แต่ดีสตอรี่นี่เนี่ยเปลี่ยนจี้ไปเลยเสียยี้ชีวกะก็ล้นอ่ะเออเจ้าสอบเลยไล่ไปอ่ะญาติสาพยาก็ตู้เจ้ามาเป็นตินไปแล้วเจ้าเตยานาเลยเจ้าเตยานาพี่แล้วตู้ตะคาเลยพยาก็ชอบตะบี้ดอเยซีอัตตปัญญาย่ออะเถนเนี่ยขันธ์ย่อญาติสาพยาอ่าหลุบไปดับปูกอง เสียเยสิวกะเยอะแท้ขันธ์ยะเยสปี้ละบาดิแลชื่อปัญญาโกเบหลู่ไล่พญาอาหลุบไปตังการิไม่ชันดาบุล่ะตาธนารอเยฟีซิเชียนเตี่ยวเนาะตาธนารอเยสาจินญีเตี่ยวคว้ยใส่กู้ตาเรเสียวินญีเตี่ยวเสียสิวกะยะไล่ตังการอริอะยังชันดา เออดิงเรเกตบุงยิเจ้านี่สาเตไลดิยิตตาดิสีกันเลดิสีกันเลดิสีกันเลดิตองญะญะมะพุทธบาตาตาตมิก็ผิดละเดชาวนนี่กุโลภิสีกันเลดิมะต้อตาปิ๊ดตังฆาโรดิก็เสกุปี้จ๋าชีวกะเยถုံเมเนาะชีวกะสะแก่ ชาวเสวกะสะแก่เดเสบิญญาทานนาหลู่ได้กิสสาโดดิกะนี้อ้าหลุเสียวันนี้ไล่น่ะเจตองนี่จ๋า
ยมานเองงานด้วยอัตเตวาเมี่ยวเสียก้าวโทษเป็นน่ะโดสิสิเด็กตัวก็เสียวนล้องเลยอะไรอารมณ์ตาธนาโรเนี่ยยินนี้บ่ดิโลเพิ่นน่ะบ่ดายีจิได้กิษาตะคู่เอ้อโหเบิกก็ไซตะเบิกก็บาผิดล่ะเลยโหลสรุปบอกไป เมื่อเสียวันนี้ပြောတယ်ซีรีส์ก็ซีไดก็อล่นจนไม่ต้องเต็มเสบ่ตั้งลงชื่อโหเบิกก็ไซด์อะเพ็ดนี่ก็บ่พอล่ะเนาะบางไก่เปี่ยวซีตอนนี้หน้านี้ก็ลีถั่วถามอยู่รู้หล่ะตะบ้อดิโลดิไซด์เบิกก็บาดิผิดล่ะเลยเสียซีวะก็ไม่อ้าတော့ยะตะโยมมา ตางาก็ตั้งแต่ฉีบิรณีน่ะณีชีด้วยสีวะก็สีกันมาบดุเรจีล่ะพ่อนี่เรจีเวตูอลุชุอะยะตูอะยะตาเสียสีวะก็เนี่ยฉิ้งเนี่ยฉิ้งลงไม่เอาเสียสีวะก็เนี่ยสีกันสีกูเจินน่ะอะยะตูยะตากูกวยไม่เอาชิ้นชีด้วยตูบาเนจีตางาโรรีเนี่ยจีเวฉิ้งกงนี่ เออหลูตะชู่อกုံลงน่ะไม่หุบหลอกผู้จั่นเนี่ยสีวะก็เนี่ยเสกันฉิ้งน่ะฉิ้งลงก็ไม่อยากผู้กว่างาละจั่นอู้มั้ยไม่รู้จั่นมั้ยไต่เมญญะกองเย่ตึงกันตั้วเวปัดไล่มั้ยตึงดอไม่เหวนผู้เลยกองเย่ตึงกันแล้วปัดไล่ย่อผู้จีนอึดผิดไม่ต้องล่ะสีวะก็เย่ ဘုန်းတော်ကြီးဘုသူဆေးကုပ်ပေါ်လာခြင်းနဲ့ဟာကြွပါကြွပါအရှင်းကိုပြေးအဲ့ဒီလိုတန်ဃာတွေအဲ့ sorry တန်ဃာအတုတွေညာကြီးလေးတချို့လဲတကယ်ဝဲတယ်တချို့လဲမသင်္ခတ်ပါယုံပဲပတ်တယ်ဇေဝင်ကဆေးကဝဲဝင်သွားသွားဆေးကုသခံယူယောဂလည်းပြောက်ရလူထွက်ပြီးတော့အိမ်ပြန်ကိုအိမ်ကိုမိသားစုနဲ့ကိုပြန်နေတာ နာအဲ့ဒီဘုန်းကြီးရောင်ဆောင်ရှေးကုတဲ့လူတွေနဲ့ဇေဝကနဲ့အခမ်းအနားတွေမှာတွေ့တယ်နဲ့ဒူပါတယ်ဟာမနေ့တော့ကဘုန်းကြီးကြီးကျုပ်ဆေးကန်လာတယ်ခုတော့ခေါင်းဘုန်းကြီးနဲ့ဖြစ်နေပါလားဟာမနေ့ကဘုန်းကြီးကြီးကျုပ်ဆေးကန်လာတယ်ဒီကနေ့တော့သားနဲ့မရနိုင်ပါလားဇေဝကစိတ်ပြက်စိတ်ထိပ်ကြိုက် တို့ကသဒ္ဒတရားကောင်းကောင်းနဲ့ဆေးပညာသာသနာလှူပါလေအလွယ်သုံးစားလှုပ်တဲ့ပုဂ္ဂိုလ်တွေကဝင်လာတယ်အဲ့ဒါမြတ်စွာဘုရားသောရှောက်မြတ်စွာဘုရားယောဂကြီးတွေဆွဲနေတဲ့ပုဂ္ဂိုလ်တွေသင်္ကန်းဝတ်ပြီးတော့ရောက်ဆံတပြီးတော့ဈေးကန်းလာဈေးကူးကြတယ်ယောဂပြောတဲ့လူတွေကြတယ် တပည့်တော်ရဲ့စိတ်နှလုံးထိခိုက်တယ်ဗျာအဲ့ဒါလျှောက်တော့မြတ်စွာဘုရားကသိခါဘုံထုတ်ရတယ်ယဟန်လောင်းတယောက်သိနေမှာယဟန်ခံမယ်ဆိုရင်အဲ့ဒီယဟန်လောင်းကိုမေးစီစေရမယ်အာဒီနုကောနာဂပိစအာဘာဒာနာဂပိစင်လောင်းတုံးရှံသင်မှာ ပိစအာဘာဒာအနာကြီးငါးမျိုးတို့သည်အဋ္ဌိနုခော့ရှိများရှိလေသလားသန္တိတိနာကဧဝရူပအာဘာဒာနုနာရှိသလားအဆုံးသာရှိသလားနှလုံးရောကရှိသလားတခါကြီးတွေနော်မင်းတို့တပည့်တွေဒုံလပယဟန်ဝတ်ဖူးတယ်မို့လား တိမ်ထဲမှာမေးတာတွေဒီလိုမေးတာခံရတယ်မို့လားယောဂရှိလားအနုနာရှိလားအဆုံးနာရှိလားမန္နာရှိလားဘာကြောင့်မေးတယ်လဲဆိုခုနကဖြစ်ရကြောင်းရှားစီဝန်ကသရရရားကောင်းကောင်းနဲ့ဆေးပညာနဲ့သူ့အသက်ခန္ဓာသာသနာအပ်ထားတယ်အချောင်သမားတွေကဝင်ပြီးတော့သင်္ကန်းဝတ်ပြီးတော့သူ့စီအရောက်ဆောင်ဆေးကုသွားတာ အဲ့ဒါစိတ်ထိခိုက်လို့ဘုရားလျှောက်တော်မှာမြတ်စွာဘုရားကဟေးယောဂကဲမကင်းဆိုတာမေးရောမေးပြီးမှယဟန်ဝေပေးယောဂနဲ့ဆိုရင်ပြောင်းအောင်ဆေးကုဘီမှယဟန်ဝေဆိုတဲ့သိခဗုဒ္ဓထွက်လာတာအဲ့ဒီအမှုကြောင့်တဲ့နော်ဒ
दीरा नाले तो जा भी जाऊं लगा से लगा होला चाऊनी साल नया नाबी ने सोमा दूधा डाबा पिये ऐने लो दादा बापी बीरे नाव बाई न्यासा भी आशे करो म्यांगा सियासी वकागो इधर थे बुएडू पीरे डे बाले अं ओजिया काउने इधर थे बुए न्यासा भी आशे करो म्यांग गिरे को डाउनचे माने नेरो แกจะก็ตองซ้องกันนี่พี่รอจาตองนี้นี่ก็ต้องเล่นชะพี่รอเมษาพยาก็ตัดมาโลจันสีได้ทุบปัตติจาบุได้มะล่ะเทวดาเลยพยาก็ตัดผู้ต้องกันจันบาตาเยตมัยมาเนาะดาริยะวันเนี่ยเสียก้องโหระบาตาบาจิไล่เมษาพยาก็เทวดาตัดมาโลจันนาต้องกา เดี๋ยวเราจะกูไกลถ้ากูพุทธภาษาเถกะเวตัดไม่รู้จักนะบุรุษภาษาไม่รู้เดบาตาญาณเถกะก็ตัดไม่รู้จันน่ะรู้ไม่ตื่นอบิวส์ลงน่ะนักขะเยซูเมียกูรเมียกูต้องตรีสุเรปรไบมาลีเน กามังกองลนอยู่เลยสุสวยราตะคะสิงสมานะเนี่ยสุสวยราตะคะมิมังกิษาเนี่ยพะยังก็สุสวยราเป็นนักจาบุเลยนักขาจิเอ้อนั้นก็พุทธภาษาเดกะถสุสวยราบ่ฮู้บาตาญาติก็สุสวยราติฐิเด้โลสามารอยี้เด้บาตาญาติตะฮิสติพุทธภาษามาเด้บ่ฮู้อิสลามคริสเตียนมาจี้ไล่เลย ยีซัสတို့ကြတော့ဆိုဆွဲရုံမကဘူးဘာလို့ပြလဲလဲဒီကောင်လူစုပြီးတော့အာနာသိမ့်မဲ့လူပဲဆိုပြီးတော့သူဘာလို့ပြလဲလဲတပည့်ကြတယ်သူတော်ကောင်းတယောက်เนาะအသက်ခံရပါသာတရားတွေမှာเนาะဒါတွေဟာသတိထားရမယ့်ချက်တွေဒီတော့ဒေဝနာကျောင်းတွင်းနဲ့လိမ့်ရှားတော့ဘုရားရဲ့ခြေမတော်ဘာဖြစ်လဲကျောက်စလေးမှန်တယ် ဘာဖြစ်သွားလဲသွေးကြီးဥသွားအဲ့ဒါသွေးကြီးဥတဲ့ဒီယောဂါကိုဘယ်သူကုလဲမေးရင်ဇီဝကပဲဘယ်သူလဲသွေးကြီးဥသွားတာကိုဇီဝကကခွဲမထုတ်သေးပဲနဲ့ကြောက်ခဲမှန်မှန်ချင်းခွဲမထုတ်အဲ့သွေးကိုကြည့်ခဲပြီးတော့သွေးတွေပြန့်နေတာကိုစုသွားအောင် သွေးတွေကဟိုကျဲကျဲကြီးဖြစ်ပြီးတော့ပြန့်နေတဲ့ဥစ္စာကိုကြစ်ပြီးတော့မာသွားအောင်စေးစီးတယ်။ဘောမန်စေးလေးနဲ့စီးပြီးတော့ပတ္တိလေးစီးထား။ညနေဆောင်လေးမတ္တကုတ်စီလို့ခေါ်တဲ့တောင်ဆောင်မှာမြတ်စွာဘုရားရဲ့သေချေမတော်မှာသွေးကြီးဥတဲ့နေရာလေးမှာ เซซีပြီးတော့เซคัดเปลี่ยนๆซี้ถ่าแกซีลาแกပြီးတော့ชีวกะตุเซกะตุเปลี่ยนตัวญาณีสังช้องนาอีหลอกဖြစ်แม้ลูกบุญจีเทนะမြို့အဆောက်လုံးจုံရေးတွေကမြို့တကားတွေအကုန်ပိတ်ပြီးတော့ဂိတ်တွေဆောက်ချชีวกะ မျိုးရဲ့ပြန်မဝင်နိုင်ရသဗျာကတခြားသူကတခြားသူကမြို့ပြင်မှာဘုရားကမြို့ထဲမှာရသူကတောင်ကြီးတွေဝိုင်းနေတောင်ဝိုင်းနေတဲ့အလဲမှာမြို့ဇေဝကကျောင်းကလည်းမြို့ထဲမှာဇေဝကစိတ်ဘူးအော်အလုံးပြင်းတဲ့ဈေးတွေငါပေးခဲ့ပြီဘုရားတော့ပူလောင်နှိမ့်ဆက်အခန်းခက်နေတော့မှာပဲ ခေလိုပြောရင်တော့နာယီလေးကြီးလိုက်ဘယ်နှစ်နာယီလောက်ကြာရင်တော့နှစ်နာယီသို့မဟုတ်သုံးနာယီလောက်ကြာရင်တော့ဒီပတ္တိနဲ့ဒီဆေးအုံထားတာကိုဖြည့်ရမှာဒီချိန်ဖြည့်ရမယ့်ချိန်ပဲဖရာပင်မမီ
ตึกเสิบบุตะกาแลไปตัวเราบลุนะเสียอี้สิเวก็สิกเป็นบ้านนี่ราโกพยาตีตัวนี่ตาราชินะอานันนะลาอนาอุทธะเรสิผีไล่ดอนาก็เจ็บไปแล้วตัวอย่ามาไปแล้วแค่ตัวมันเนี่ยโมเลนเนาะตุริตุเปียนเนี่ยตมารุยี่ยอกล่ะพยาสิยาสาพยาเยฉีรอจี้ไล่ดอ อนาละเจ็ดนี่ตุยเลยแค่นี่ไอ้ตุยแค่นี่ล่ะนี่ก็บาลุบิแล้วคว่บไปแล้วทุบดีเนี่ยมาคอนโทรลบาเสียชื่อเจ้าต้นเนี่ยปิดถ่าก็บ่ดูเลยเจ้าต้นเนี่ยปิดถ่าก็เปาะฉีมะด้านเนี่ยคว่ถ่าก็ ဘုသူပြည့်ရှိနေအောင်စလုံးပဲပြည့်ရှိလားဒေဝရတယောက်တည်းပဲပြည့်ရှိလားဒေဝရကစာတမ်းပြောရင်ဘဒုဋ္ဌစိတ်တသင်းစီလိုသောစိတ်နဲ့ပြစ်တာကဘာလို့လဲဒေဝရကျမ်းမာလမ်းဖြာဝန်သာစေခြင်းနဲ့စိတ်နဲ့ခြေမတော်ခွဲတာကအေး အဲ့ဒါကြောင့်ဖျားပြည့်တွေကိုပြင်ဆင်နေဆိုတဲ့ကိစ္စနော်မြေမကောင်းရှုမကောင်းသိအယူဆုံးနေတဲ့အကွဲအပဲ့တွေကိုဖဲ့တာရွေ့တာထွင်းတာဖောက်တာပြိတ္တိုက်လောက်ကောင်းနေတဲ့ဇီဝကထုံနှလုံးမူပြီးတော့လောက်ကောင်းနေပြည့်ပြည့်အဲ့ဒါအဆုံးဖြတ်တမျိုးပေါ့နော်ဘုန်းကြီးတွေတော့ဒီလိုပဲသိပြီးတော့ရုပ်ဆုံးနေတဲ့အဲ့ကြောင်းကြီးတွေအများကြီးပေါ်နေတဲ့ဇီဒီတော်ကြီးတွေဆိုလို့ချင်း ထွင်ပြီးတော့ရင်ပို့စမင်တန်ချောင်းနေနဲ့ပတ်လိုက်ပတ်ပြီးတော့အဲ့ဒီတန်ချောင်းတွေထဲမြုပ်ပြီးတော့ကွန်ကရစ်လောင်းနဲ့ဘောအချောကန်လိုက်တာရင်ပို့စမင်တန်ချောင်းကြီးတွေလည်းမမြင်ရတော့ဘူးခရရလည်းပဲသိခလာသွားဘုရင်အဖျားအဆူရှစ်ဆယ်90ပြင်ပြီးပြီးအဲ့ဒီအက်ကွဲတဲ့ဘုရားမတိုင်းကိုအဲ့လိုပြန်ဒါပေမဲ့ ရင်ပို့စမင်တော့မလို့ရဘူးတဲ့ကိုနဲ့ကားမယ်တဲ့နောက်တစ်ချိန်ငရင်လှောက်ရင်အဲ့ဒီကိုကခံမလားလို့ဒါမေးစရာရှိတယ်ကဲကောင်းပြီမြတ်စွာဘုရားကိုဇေဝကပြုစုတဲ့အကြောင်းနော်ပြီးတော့ဇေဝကကသူရတဲ့စေဘဝကတည်းကအကုန်လုံးနဲ့သူဘာလို့လဲကြောင်းဆောက်တဲ့အကြောင်းနော်မြတ်စွာဘုရားကြောင်းတော်ကိုဒီနေ့သူ၃ခေါက်သွားတယ်ဘုရားကြောင်းကိုဒီနေ့ သုံးောက်သွားတယ်တို့ရဲ့အသက်ခံနဲ့ဆေးပညာပဲလှူထားတယ်သာသနာလှူထားတယ်တို့တတ်မတော့နော်ဆေးတက်ကတော့မတက်နေကြတဲ့တပည့်တွေအားလုံးဘုရားသာသနာတော်နဲ့ယဉ်နေစေခြင်းနဲ့ဆရာဇီဝကထောက်နှလုံးမူပြီးတော့နော်အားလုံးအလုံးရဲ့လှုပ်ကြဖို့တို့များဒီကနေ့တဲတွန်းတယ်ဘဝပင်လဲမှာကျွန်းကျွန်းကောင်းကောင်းဆော เจ้าเนี่ยเจ้าเนี่ยมากับกูตั้วเนี่ยก้าวเกบุญนี้กูเลยไปกูคนไหนบ่รู้อ่ะมะเลฟันเซ้นเนี่ยสวยยตัตติเป็นตะบ้าหลุเลยเลบาฮล่ะอุทธานะเยอัปปมาทะเยตัญยมะเยธรรมะเยอเมรันตะจั่วเนี่ยเซนทะเมสัยอาทะตันเนี่ยพี่แล้ว စိတ်ကနဲ့လမ်းကြောင်းချက်မှန်သမျှအားလုံးလိုင်းနာပြီးတော့ကိုယ်နှုတ်စိတ်သုံးပါအကုန်လုံးတိမ်မွေ့ယဉ်ကျေးအဲ့ဒါဘဝပင်လယ်မှာကျွန်းဆောက်နိုင်တဲ့ဒါပါဝါပဲအဲ့ဒါကိုခရိတ္တခေါ်တယ်။ကောင်းကင်ဘုန်းကြီးကဖန်ဆင်းတဲ့ပါဝါဟာအဲ့ဒီ၄ပါးပဲအဲ့ဒါကိုခရိတ္တခေါ်တယ်ခရိတ္တ is a power เนาะဒီကနေ့တို့ဟောပြောချက်ကဒါပဲအဲ့ဒါဤကောင်းကတော့ဆရာဇီဝကဘာဖြစ်ဘာပွဲရလဲလို့မေးရင်ဣတတကံဘေကဝေမမသာဝကနံဥပသကနံပုဂ္ဂလပသန္နနံယရိတံဇီဝကောကောမာရပိဇော
ไอ้กวยยานอเมียนโอชินาระมัมมาทาตะเรงาเปียชินโกรเมียเยทาตนาโรมายะรีดังโกมาราเปโซสีวะกออะเมยเมตตามุยสาถาเดมุยมิวถาเดเสียสีวะกะโซรังอัตถิชิเดเอตังเอตโกมาราเปโซสีวะกอทีโกมาราเปสะอะเมยเมตตามุยมิวถาเดสีวะกะเสียจีหา มัมมะทาตะเนงาพะยาศีโกรเมียเยทาตนาโรมากุละเอปุคคละปะทานานังปุคคุซวยจีญูจะกုံตอบาระเลปุคคุซวยเนพะยาศีโกฉิดเดคินเนจีญูเลโซเรอุปาทกานันตายะกาป้องโดตวินเอกันเอก็อเมยซ้องอตาซ้องอดอซ้องมาเวเยโลภะกะวา ဘုန်းနာရှောင်းမတေကဗျာရှင်ကိုရောမြတ်ကပုဂ္ဂလပတ္တနာဣရတေကဌာနေပုဂ္ဂလပတ္တနာဣရတေရာဓုနိုင်တပေတိကောင်းစွာမသိချင်းမြောက်တော်မူခဲ့ပါပဲတည်းပုဂ္ဂလပတ္တနာဣရတေဘွဲ့ ဒီစလောကပရိသတ်နဲ့မယဉ်နေဘူးတို့တပည့်တွေမယဉ်နေဘူးပြန်ဖတ်ပြမယ်ပုဂ္ဂလပတ္တနာဣတတေဘွယ်အားလုံးဖတ်လိုက်မြတ်စွာဘုရားကိုပုဂ္ဂိုလ်ဆိုသိတ်ချစ်ခင်ကြည်ညိုတဲ့နေရာမှာထိတ်ဆုံးပဲတဲ့အတော်ဆုံးအသာဆုံးပဲ ဒါကြောင့်အသက်ခံတဲ့ဆင်းပညာအကုန်လုံးကိုဘယ်လှူတိုက်လဲဘုရားလှူထားတယ်အဲဒါကြောင့်တို့များရဲ့တပည့်တွေလည်းပဲဘဝပင်လဲမှာနော်ဟိုဘက်ကမ်းများရောက်သွားတဲ့အချိန်သမဟုတ်ကိုယ်ကြုံကိုယ်ဆောင်နိုင်တဲ့အချိန်သမဟုတ်ကိုယ်ကောင်းငင်ဘုံကိုယ်ဖန်ဆင်းနိုင်တဲ့အချိန်မှာဇေဝကအထုံးနှလုံးမူပြီးတော့ဘုရားနဲ့သာသနာတော်ကိုကြည်ညိုပြီးတော့ ယောစုလွတ်ကျွေးနိုင်တဲ့သာသနာနဲ့ရင်းနှီးတဲ့ပါးကောင်းနေဖြစ်ကြပါစေဆိုတာကိုအလေးနဲ့တက်တွန်းပြီးတော့ဇေဝကရဲ့အထုပ္ပတ္တိဟောပြောပွဲဤမှာပြပါပြီအားလုံးအမြဝေးပြီးတော့အခန္ဓာပြည့်စုံကြရအောင်အားလုံးဆုံးအရှင်ဘုရားသဒ္ဓါတိလသာဂပညာလေးပြာသောတရား အညီအမြထားရှိကြပါကုန်သောဘုရားတပည့်တော်တို့သည်သတ္တမသုံးပါးဘုရားသာသနာတော်အရှိခန့်၍ဒီတန့်စေရန်ဤစိတ်တန်လျက်ဤနိဗ္ဗာန်မြောမန်းကာ ဓမ္မသဘင်ဆေရင်ကြွေသတ္တမသုံးပြာသာသနာတော်ပြန်ပွားရေးကိုကောင်းစွာပြုလုပ်အားထုတ်ပါကုန်၏ဤကောင်းမှုသည်ဘောဓိဉာဏ်ဤအထောက်အပံ့ ဖြစ်ပါစေတည်းဤကောင်းမှုကုသိုလ်ဖို့ကို32ပုံရှင်လီကုံသောနတ်လူပြမသတ္တဝါပေါင်းတို့အားအညီအမြဝေငှပါကုန်၏ထောထောများစွာ တတဝါတို့သည်ဤကောင်းမှုကိုရှားသိကြ၍အမြရ၍ဝမ်းသာကြသည်ချမ်းသာကြသည်ဖြစ်ပါစေသောကုသိုလ်အမြအမြအမြယူတော်မူကြပါကုန်လား